နှစ်ထောင်နှစ်ဆယ်နှစ်ခုဇန်နဝါရီလ9ရက်နေ့ပေါ့နော်အာကျွန်တော်ဖရားရဲ့တပည့်မမတန်ခံဖြစ်ဖို့ရန်အတွက်ပြောလာခဲ့တဲ့တရားတွေပါဗျာနော်ဒီမှာအဲ့ဘာသာသူတပြောလာခဲ့တာကဖရားကိုမမတန်ခံကလေးတီးဖို့လို့ပြောကြောက်ပါနော်ဒီမှာမမတန်ခံဆိုတာဖရားကိုလူထန်တန်တီးဖို့ပေါ့နော်ဒီမှာဖရားကလူမဟုတ်ဘဲနဲ့နတ်လူလူဘာလူလူပေါ့နော်တကယ်တော့အဲအဲ့လိုမျိုးလူကနေပြီးတော့မှဒီထက်ကိုအဲဒီဘွားကကလေးတွေမလုံတော့လို့နောက်ဘွားတွေနောက်ဘွားတွေနောက်ဘွားတွေတော့လိုက်တာကဘာလေးကိုအများကြီးတခါတယ်နော်ဒီတကဘာလေးတောင်ကောက်အဲအဲ့လိုမျိုးလို့ဆိုတော့ဒါကတော့ပြောလို့ရှိရင်တော့ဖျားဟောထားတဲ့ဖျားတဲ့မှာလုံးဝဖျားဟာသူ့အကြောင်းအကြောင်းအဲ့လိုမျိုးတွေမပြောတဲ့အနေအထားပေါ့နော်ပြောပါဒါလို့ဆိုရင်ယုတ်တာဗုဒ္ဓဘာသာလို့ဆိုတော့ဗုဒ္ဓဘာသာလို့ဆိုတာဗုဒ္ဓအလင်းဟိုဒီတော့နေခံရတဲ့သူဗုဒ္ဓအလင်းကဘယ်ကထွက်တာလို့ဆိုတော့သူစကားတော်တွေရဲ့အမှန်တရားနဲ့ပြောထွက်တာမဟုတ်လားဟုတ်ပါမှန်တရားထွက်တာဆိုတော့အဲ့ဒီစကားတော်တွေရဲ့အမှန်တရားထွက်တာဆိုတော့သူစကားမှမဟုတ်တဲ့ဟာတွေဆိုတော့လည်းပဲမှန်မှာမလားဗျာနော်အဲ့လိုဆိုတော့လည်းအလင်းကလည်းထွက်ပါမလားဗျာထွက်ပါဘူးဟုတ်ပါဘူးအဲ့လိုဆိုတော့လည်းသူရင်းမဟုတ်ဘူးပေါ့နော်တမန်ပါဗုဒ္ဓရဲ့အလင်းဟိုကျွတ်သွားနေပြီးတော့ခံရတဲ့သူတွေဆိုတော့ဗုဒ္ဓဘာသာတွေဟုတ်ဗျာနော်တမန်ပါဗျာဗုဒ္ဓဘာသာဖြစ်ခဲ့တာ ਨੇ ဗုဒ္ဓရဲ့အလင်းမဟုတ်တဲ့အလင်းတွေကိုကျွတ်သွားခံလို့ရတယ်ဖြစ်တာဖြစ်တဲ့အတွက်ဖျားကိုပုံမှန်အတိုင်းမြင်ဖို့လို့ဆိုတဲ့မျိုးလေးကျွတ်သွားပြောခဲ့တာနော်အဲအဲ့လိုမျိုးလို့ဆိုတော့ဖျားကိုပုံမှန်ကလေးမြင်တာကိုမြင်ပြီးသွားပြီလို့ဆိုလို့ရှိရင်ဖျားဟာအဲကာမအဲဒုက္ခတွေထဲမှာအကျင်လဲပြီးတော့နေခဲ့တဲ့သူပဲနော်အဲနောက်ကြတဲ့ခါကျတော့အတ္တကိလမထကိုကျင်လဲနေတဲ့သူပဲနော်သူ29နှစ်ရှိတဲ့ခါတော့ထပ်ပြီးတကလားအတားကြီးလေမထလောက်တာဟုတ်တော့အဲအဲ့လိုမျိုးအဲခုကဘုရားရှောင်နေလမ်းဖြစ်တယ်လို့ဘုရားဖြစ်ပြီးတဲ့နောက်ပိုင်းမှာအစာဆုံးတရားဟောတဲ့အခါကျတော့ဟောရှောင်ဟောမဲ့လမ်းအစွမ်းလမ်းဟာနှစ်ခုရှိတယ်ဆိုပြီးတော့တိတိကျကျသူ့ရဲ့နှုတ်ကနေထွက်တဲ့စကားထဲမှာကိုယ်ကပါလာဆိုတော့အဲ့ဒီစကားရဲ့အလင်းနဲ့ကျွတ်တော်ဗုဒ္ဓရဲ့အထုပ္ပတ္တိကိုအဲထိုးကြည့်လိုက်တာပေါ့နော်အဲ့ဒီအလင်းကကျွတ်ခေါင်းနဲ့ရောက်လာတယ်ဘုရားရဲ့အစွန်းနှစ်ပါးကိုဖြောင်းမယ်လို့ဆိုတဲ့ဟာရဲ့ဩရာကကျွတ်ခေါင်းနဲ့မှာလင်းလာတဲ့ခါကျကျွတ်ရဲ့အဲ့ဒီအလင်းနဲ့ဘုရားကိုပြန်ပြီးတော့ကြည့်ပြီးအဲဘုရားကိုပြန်ကြည့်တဲ့ခါကျဟာဘုရားကိုပူးစက်တဲ့ကွာတစ်ခါသူ့ဝိညာဉ်ရည်တွေကလေးဖြစ်နေဒီဝိညာဉ်ကဘုရားစီမှာအဲဘုရားတိတ်ယူတယ်ဆိုတာရဟောတာမပါဘူးမရှိပါဘူးပေါ့နော်တမန်ဟောမရှိပါဘူးလို့ဆိုတော့ဩဒီလိုဆိုရင်တော့ဒါဘုရားဘုံပေါ်ချက်အမှားဟောကျွတ်ရနေပြီတော့အဲ့လိုချနိုင်တာပေါ့နော်တမန်ပါအဲ့လိုဟာပုဂ္ဂိုလ်ကဘုရားကိုဘုံခေါ်ချက်နေဆိုရင်ဘုရားအလင်းရနေပါပေါ့နော်တမန်တမန်ပါဘုရားအလင်းမရပဲနဲ့အဲဘုရားကိုဘုံခေါ်ချက်နေဆိုရင်တော့ဘယ်ဖြစ်ပါဘယ်ရပါပေါ့နော်ဒါကြောင့်ကျွတ်တော့လည်းပဲဖျားကိုပထမဆုံးကတော့ပုံမှန်အတိုင်းတိကိုလိုတယ်အဲဒုတိယကတော့ဘာဖြစ်လာလဲဆိုတော့ဖျားရဲ့အစွန်းနှစ်ပါးဆိုတာကိုကျွတ်တို့ဗုဒ္ဓဘာသာဝင်လုပ်တဲ့သူဟာပထမဆုံးဖျားရဲ့အစွန်းနှစ်ပါးကိုမှကျွတ်တော့မသိဘူးဖျားရဲ့အစွန်းနှစ်ပါးကိုမှကျွတ်တော့နေပြီးတော့မပြီးဝဲပဲမနေနိုင်ဘူးလို့ပြောရင်ဒီအစွန်းနှစ်ပါးကတော့ပြီးဝဲနေကြတာလူတိုင်းလည်းပဲအစွန်းနှစ်ပါးမဟုတ်တစ်ပါးပေါ့နော်အဲတစ်ပါးပါးကိုတော့လူတွေကမှီဝဲနေကြတာပဲဘယ်လိုမှီဝဲနေတယ်လဲဆိုရင်တော့ကိုကိုကိုကောင်းစားရေးဆိုပြီးတော့နော်အတ္တဟောအတ္တမဟုတ်ပါဘူးလေဓမ္မဒုက္ခံလိကာနုယောဂဟောဓမ္မဒုက္ခံလိကာကိုလူတိုင်းပဲလှုပ်ဆောင်နေတာပဲနော်ဒီမှာအဲငါအတွက်ကြံရလားငါအတွက်ကောင်းရလားဘယ်လိုမျိုးပေါ့နော်ငါချမ်းသာပါမလားအဲ့ဒီဘက်စီရင်လဲဥဒေချက်ထားတယ်ဒါမှမဟုတ်လို့ရှင်လည်းပဲအဲအဲ့လိုမျိုးလိုလောရတာတွေခါတော့ဖြင့်မတည်မြတ်ဘူးလို့ထင်ပြီးတခါလာအဲအတ္တကိလမထငါကောင်းစားရေးမလုပ်တော့ပါဘူးငါကောင်းစားရေးတွေအကုန်လုံးတော့မယ်ဆိုပြီးတော့တခါလဲလုပ်တော့တာပေါ့နော်အ
เออไอ้ลูกสาวเลยอันดับกิเลมาทาพิเศษอยู่ตัวเจ้าตัวเนาะไอ้เราที่อันดับกิเลมาทาลันเนี่ยสามารถดูขันลิกาละว่าเดี๋ยวทีนั้นล้างหมดเนาะไอ้ทีนั้นล้างโง่สามารถดูขันลิกาสุราบารุงลูกสาวมันดีมาเชียร์เลยเอาดีดูอ่ะเนี่ยคนไหนด่าเราเส้นทางนั้นยาด่าด้วยที่เท่าไหร่เอ้ยเราที่ยังชนะด้วยโอ้โหเนาะ ยังไงสวยกูมีเวลาหากามาดูคันนี้กันเนาะใช่ไหมกูรอดค่ะไอ้กามาดูคันนี้ก็รอบเชียร์ยังพิมมาเลยจันทามาเลยว่าเนาะอีน้องกามอลุกยาเลยแต่บุพเพเขาเราอู้กามาสวยเลือดดูหาคนน่าจะเกเรเส้นทางนั้นยาตาตุ้ยที่ชนะวุ้ยเรดูหาไอ้ที่สวยเนาะไอ้ที่สวยกูมีเวลาดูหายุ่งเส้นเนาะ ยุ่งเนี่ยเนี่ยยุ่งเนี่ยเนี่ยสุดาดูโลกาเมียตีเนี่ยจีไรเดชะยาดูโลกาแต่เต็มหกคู่อยู่ตลอดตัวเนาะจันทร์เนี่ยสุดาเลยว่าจุ๊บอ่ะรอแต่จันทร์เนี่ยดูเรื่องปาลูบียังเลยบ่เนาะดูจันทร์น่ะสวยกูดูจันทร์น่ะไม่หาวไอ้ที่ว่าเรื่องดูเป็นปาลูบียังเลยถูกหรอจันทร์จันทร์น่ะบ่เนาะดีโนกามอสตัวเนาะ พอโบทุกทีนี้ก็คือถ้าดูได้เรื่องนี้เรื่องเอ๋ถ้าดูบ่เนาะนารีโอสุดยอดที่ดูว่าเป็นลมอายุตาดูรูปย่อลมยาวแล้วถ้าดันอีโดสุดยอดดูจูเลยมันยาวสุดยอดไอ้เรื่องเช่นนั้นเนี่ยตั้งบุพชาพิจารณาเส้นทางนั้นยาตาดูที่กับพิเดชนะกูชนะด้วยกูมีเวรนี่แหละดูหาตา ตอนนั้นจะลังไงบ่เนาะไอ้ลูกสาวตาหินะอันนี้สาบเฉยๆกามาอาจารย์สาบเฉยๆสุดท้ายเลยพอทุกคนนี่ก็ถ้าลูกได้เนี่ยลูกเฉยๆสุดแล้วนะลูกได้เนี่ยโตเฉยๆลูกได้แท้ยัดเฉยๆไอ้ลูกเฉยๆตัวแกลูกชิโนกามาชนะเราเพื่อนกามามีเวลาหูกามาชนะเราเช่ามากกว่าพี่ดอกไอ้สุดแล้วเส้นหูกว่านี่พี่ดอกกิโลเมียเลยเว้ กูเสียการรสชาติแบบสีรสตัวเช่นเนี่ยตัวเช่นมีมันรู้เลยเว้ยกูเสียกามาหูค่อยจำหน้าบอลเนาะไม่รู้ค่อยจำอะไรรู้เท่าเนาะแต่หาที่เสียหาอันนี้จะเว้ยที่เสียหาดูมีเวลาอย่างดูขาเว้ยที่เสียหาดูมีเวลาอย่างนั้นจะเว้ยเนี่ยวะเนาะทำบุญเช่าเนาะ แต่เรียบร้อยเสร็จแล้วลักษณะที่ไรเด็กเขาจะรู้ตัวในสามสิบเดียบสี่เลยบ่เนาะดูข้าพเจ้าสิ่งใดนั่นสามสิบเดียบสี่ตัวมาโมงเย็นเนี่ยจีตัวจีอะไรอยู่สิที่เธอมาบ้านฉันนะมันไม่ใช่บ่กูมีอะไรเส้นเนี่ยมันเลยที่ที่มีอะไรงาฉันอะไรตาลูกที่เดือดลูกพี่เลยไหมไอ้เส้นโอ้ที่เส้นเนี่ยมาตะเกียฉันเอาไม่เอาไปชักไปจีเอาเนาะ ดูไปรู้ป่ะชาติเราชาไม่ยาเราจีจีอาเป็นแต่แกก็ที่เส้นเนี่ยมาเส้นมันชาติชีเลยสุยแต่ดูแลดูแลหาเส้นหัวใจจับมาบ่เนาะผู้ว่าเราไม่ใจเด็ดดูเอาไม่ใจผู้ลูกเป็นเนาะที่แท้จะมาไม่ชีลูกเองบ่เนาะแต่รู้ว่าตอนนี้เลยที่ได้มาตอนนี้ได้มาใจเด็ดลูกสาวดูเยอะตัวเสียชีลูกนะ ใช่ครับเออบอกเนาะไอ้ลูกเสียงที่ตอนนี้ได้มาชาจิอ่ะอุมาตะเชนตอนกองกองในตะโพกุศลอะไรทุบยาอะไรก็เสียงรู้ดีเลยว่าไอ้แบบกูบ้าก็ร้องละที่การเดียวบ้าก็ละไอ้แม่ไอ้ตะเชนโอ้ตาตะลุงเชนตะลุงเชนโอ้พี่ยี่อะไรกันเนาะไอ้สกัดตะลุงเชนตะลุงเชนโอ้พี่ไอ้พี่ยี่อะไรกันเสียงฉันทำผิดเนาะฉันทำผิดเหรอฉันทำผิดหรอตาเราเสีย ตาในใจเว้บอกเท่าละน่าใจเว้ไอ้ลูกมีอุลูที่ไรตาลูกเสียนอะไรเว้ตาเราเชื่อฉันทำชิวเว้เนี่ยแต่ลูกมีอุลูด้วยเราเนาะไอ้ลูกเว้ตาในรูอันนั้นในรูยาตาในรูตัวที่ดูอยู่แล้วที่ได้ไปแต่แกตาฉันตาเสียชีเลยส่วนยิ่งดูให้ฉันน่าเล่นคุณรู้ได้ไหมฉันน่าเว้เนี่ยดูไม่ใจเด็กอันนั้นส่วนยิ่งมันลีเขาเนี่ยดูไกลในตาหรือว่ารู้บ่เนาะพี่ตาบ่เนาะ
အတူမကြိုက်တဲ့အရာသာဆိုရင်အန်တောင်အရင်လေးတွေတော့ဘာလို့ပေါ့နော်ဥပဝတဟင်းကိုလူတွေတော်တော်များများကြိုက်ကြတယ်လူတွေတော်တော်များများကြိုက်ပေမဲ့လူတွေရဲ့လေးဘုတ်တစ်ဘုတ်လောက်ဖြစ်တယ်မွတ်စလင်နေပေါ့နော်မွတ်စလင်နေဆိုလေးဘုတ်တစ်ဘုတ်တော့ကာကျင်မှာတော့တောင်းပါလေးဘုတ်တစ်ဘုတ်တော့အနည်းဆုံးရှိမယ်ဆိုတော့မှလူအဲ4ယောက်ရှိတယ်ဆိုရင်တယောက်ကတော့မွတ်စလင်တော့ဖြစ်နေမှာပဲပေါ့နော်အဲ့ဒီမွတ်စလင်ကဝတ်သားစီကိုပဲအန်တော့အညင်လိုက်ပဲနော်တမန်ပါဒါစီတော့ဝတ်သားစီမှာအရသာရှိတယ်ဆိုတာဘယ်လိုလုပ်မလဲဘယ်လိုဟုတ်တယ်လဲတမန်အဲအဲ့လိုမျိုးပေါ့နော်သူ့ဒါမစိုးရဘူးလို့ပြောတာပေါ့နော်အဲ့တော့ငါတို့ကသူများတွေရှိလည်းမရှိပဲနဲ့ဒီထဲမှာအစင်းထဲမှာလည်းကြိုက်စရာမရှိဘူးချစ်စရာမရှိဘူးမုန်းထဲမှာလည်းမရှိဘူးချမ်းသာတာမရှိဘူးပေါ့နော်မုန်းတောင်ဖြစ်ကြော်လေဒီဘာလဲပေါ့နော်အတန်ထဲမှာလည်းဒါကို့ဘာလဲဖြစ်တာမရှိဘူးပေါ့နော်ချမ်းသာတာမရှိဘူးအတန်တက်ထားကြည့်ဘယ်လိုမှချမ်းသာဘူးအနဲ့နဲ့ရတာတွေအတွေ့အထိတွေလည်းဘယ်လိုမှချမ်းသာဘူးသူ့တချို့လူကြရင်ဒီအစင်းအတန်အနဲ့ရတာအတွေ့အထိတမျိုးမျိုးကချမ်းသာစေတယ်ဆိုရင်လူတိုင်းနဲ့ချမ်းသာတရားမှာပေါ့လူတိုင်းကမချမ်းသာစေရဆိုတော့ကျတော့သူတို့ထဲမှာချမ်းသာတာမရှိဘူးရှင်းထဲမှာလည်းမရှိဘူးအတန်ထဲမှာလည်းမရှိဘူးအနန်းထဲမှာလည်းမရှိဘူးရတာထဲမှာလည်းမရှိဘူးအတွေ့အထိထဲမှာလည်းမရှိဘူးနဲ့သူအတွေ့ခေါ်ဝင်တာပေါ့နော်တမားပဲအဲ့ဒါလိုအတွေ့ခေါ်ဝင်လို့ရှိရင်တကယ်ပဲအဲ့ဒီအတွေ့ခေါ်ကိုမြင်အောင်ကြည့်မှာပေါ့နော်တမားအဲ့ဒါဆိုရင်တော့သူ့ရဲ့အတိထဲမှာကိုပဲမျောမြင်ပြီးထင်လာမှာမြင်လာမှာမဟုတ်လားနော်တမားပဲမျောမြင်ပြီးထင်မြင်လာပြီလို့ထင်တော့ဟုတ်တာဒီအစင်းတန်နိုင်ရတာအတွေ့အထိထဲမှာချမ်းသာမရှိဘူးဟောလို့ဖြစ်သွားပြီနော်အဲ့လိုပဲအဲ့ဒီဟာကိုတစ်ခါထပ်ပြီးတော့တိတဲ့ကိုများလာအောင်ဝင်စားလိုက်မယ်ဗျာနော်အဲဝိတက်တွေဝိသရာတွေပီတိတွေဒုက္ခတွေအကဲကတာတွေနဲ့တင်ပြီးဝင်စားလိုက်ပြီလို့ဆိုရှင်ကတော့ဒီမြင်တဲ့ဟာကတော့အတော်ကြီးကိုနိုးလာနေတယ်ဗျာနော်အဲ့လိုနိုးပြီးလာပြီလို့ဆိုလို့ရှင်ကတော့ရှင်အဲသူကနေပြီးတော့သိထဲကလည်းထလာမှာပေါ့နော်ဟုတ်တယ်သူအဲ့ဒီတိုင်းပဲနေခဲ့တယ်ဒီအဆင်းကိုမြင်ဝဲလိုက်ဘူးအတန်နေအနဲ့နေရတာတွေအတွေ့အထိတွေကိုချမ်းသာဖို့ရတယ်တို့မမီဝဲလိုက်ဘူးနဲ့ပြောခဲ့ကြတော့ဒါအရှင်းထဲမှာဘာချမ်းသာမှမရှိဘူးအတန်နေအနဲ့နေရတာတွေအတွေ့အထိတွေတော့မှလည်းဘာချမ်းသာမှမရှိဘူးအဲ့လိုတွေမရှိဘူးဆိုပြီးကြတာလားတကယ်လို့အရှင်းကိုမြင်လဲပဲအခုငါတော့ဒီအရှင်းကြီးကချမ်းသာတယ်လို့သိခဲ့တယ်ဆိုတာငါရဲ့အထင်မှားပဲဒီအတန်နေကလည်းပဲအဲချမ်းသာတယ်လို့တန်လေးနားထောင်လိုက်ချမ်းသာတယ်လို့ထင်တာငါရဲ့အထင်မှားပဲအဲ့ဒီအနက်နဲ့ရတာတွေအတွေ့အထိတွေကလည်းပဲချမ်းသာတယ်လို့ထင်တာငါရဲ့အထင်မှားပဲတကယ်အတွေ့အထိတွေမှာချမ်းသာမရှိဘူးတကယ်ဒီဝရင်းထဲမှာလည်းပဲအရတာထဲမှာလည်းချမ်းသာမရှိဘူးအဲ့တကယ်အနက်ထဲမှာလည်းပဲချမ်းသာမရှိဘူးဟောအဲ့လိုမျိုးလို့ဖြစ်တာပေါ့နော်အဲ့လိုမျိုးလို့ဖြစ်ပြီးသူရင်အဲ့တော့မရှိဘဲနဲ့ငါကနေပြီးတော့အစွဲနဲ့ဖြစ်နေတာဆိုရင်ဒါမသိမြတ်ဘူးငါမစွဲဘူးဟုတ်နော်သူ့ကိုဘယ်လိုကငါသူ့ကိုအရသာမခံဘူးအဲအဲ့လိုမျိုးလို့ပထမတိတ်ကဟိုရက်ဖြစ်လိုက်တဲ့ခါကျကိုကဟိုရက်ရှင်းတန်းလာမှာမဟုတ်လားဒီအမြင်မျိုးနောက်လိုက်တဲ့ရှင်းတန်းမှုမျိုးရှင်းတန်းလာမယ်အဲ့လိုရှင်းတန်းလာပြီလို့ဆိုတဲ့အခါကျတော့ကြားတဲ့အခါကျတော့ဟောသူလှုပ်ရှားလာပဲတကယ်ကိုအချင်းတွေ့လဲသူစိတ်ထဲမှာမတုံ့လောက်တော့ဘူးမတုံ့လောက်တော့ဘူးဆိုတော့စိတ်ထဲမှာလှုပ်ရှားလှုပ်ခတ်လာတာမဖြစ်တော့ဘူးနော်တမန်အပန်းဘလောက်ပဲကောင်းကောင်းလေးကြားရလဲပဲမတုံ့လောက်တော့ဘူးနတ်နေရတာတွေအတွေ့အထိတွေလဲအဲဒါဆိုမတုံ့လောက်တော့ဘူးအဲ့လိုမျိုးဆိုတော့သူလှုပ်ရှားတဲ့အခါမှာလည်းပဲမတုံ့လောက်တဲ့အသည့်နဲ့ပဲသူကနေလှုပ်ရှားပြီလို့ဆိုတဲ့အခါကျတော့ဒါကဒီလာရဖြစ်နေနော်တမန်ပါဗျာဘာဒီလာလဲလို့မေးလို့ရှိတော့ဒါအတ္တဒီလောထာနုယောဂကဖြစ်တယ်ဒီလာလို့နော်တမန်ပါဗျာအားလည်းပါတယ်နော်အခုပြောတာအားလည်းပါတယ်နော်ကာမတုခံလိကရောကလည်းဒီတိုင်းပဲနော်တမန်ပါဗျာအဲကာမတုခံလိကရောကလည်းပဲအာဒီအရှင်းလေးရတော့ဖြစ်ချမ်းသာလိုက်တာဒီအတန်လေးရလည်းကြားတာချမ်းသာလိုက်တာဒီနံလေးရလည်းချမ်းသာလိုက်တာဒီရတာလေးရလည်းချမ်းသာလိုက်တာဒီအတွေ့အထိလေးရလည်းချမ်းသာလိုက်တာနဲ့ဟုတ်နော်
အဲ့ဒါဆိုအဲ့ချမ်းသာလိုက်တာလို့ဆိုတာအတွေးခေါ်ဖြစ်တာဒါငါအတွေးခေါ်ငါအတွေးခေါ်လို့ဆိုတာကတော့လူတိုင်းကအဲ့လိုမျိုးလို့ဒီအခြင်းကိုချမ်းသာတယ်လို့မဖြစ်ဘူအမးလူတိုင်းကလည်းပဲအပန်ကိုချမ်းသာတယ်လို့မဖြစ်ဘူးအမးပြောမယ်ဆိုရင်တော့ဗမာသချင်းကောင်းကောင်းတစ်ပုဒ်ကိုဗမာတွေကနားဆောင်လိုက်လို့ရှိရင်ချမ်းသာလိုက်တာအဲ့လိုမျိုးလို့ဖြစ်ပေမဲ့ကလားရီရနားဆောင်ရင်တော့ဘယ်လိုဒီအမှန်ကြားလို့ဘယ်လိုနားတော့လေချမ်းသာပါလဲနော်တမန်ပါရုပ်တရားဆိုရင်လည်းဘယ်လိုချမ်းသာပါလဲပေါ့နော်တမန်ဒီအတန်ကတော့သူတို့နားနေကြားတာကြားတာပဲနော်တမန်ပါအဲ့လို့ဆိုတော့နေပြီးတော့ချမ်းသာတယ်ဆိုတာသူတမန်ရဲ့စိတ်ကနေပြီးတော့လူကနေချမ်းသာတာတကယ်အတန်ထဲမှာဒီအတန်ထဲမှာချမ်းသာမရှိဘူးဒီအချိန်ထဲမှာလည်းချမ်းသာမရှိဘူးဟောဒီလိုမျိုးဖြစ်မှာမလားအဲ့ဒါလိုပဲဒီအနတ်နေတို့အရသာတွေတို့ကလည်းပဲကြားရမယ်အစောဝိုင်းတော့ပြောတဲ့အတိုင်းပဲအမဒီအနတ်ကိုမကြိုက်ဘူးဆိုရင်ဒီအနတ်ကိုချမ်းသာဖို့ပဲတချို့ကအဲ့ဒီအနတ်ကိုမကြိုက်ဘူးတချို့ကဒီအနတ်ကိုကြိုက်တယ်တချို့ကဒီအရသာကိုမကြိုက်ဘူးတချို့ကဒီအရသာကိုကြိုက်တယ်ကြိုက်တဲ့လူကချမ်းသာတာပဲမကြိုက်တဲ့လူကတော့ချမ်းသာမဖြစ်ဘူးဟုတ်နော်ဒီမှာအတွေ့အထိလည်းဒီနည်းလည်းကောင်းပဲပေါ့နော်ဒီမှာအဲ့လိုပဲဒါသူ့ရဲ့အဆင်အပန်နိုင်ရတာအတွေ့အထိကချမ်းသာဖို့ဖြစ်တာပေါ့ဟုတ်တို့လူဝဖြစ်တာဟောလူဝဖြစ်တာဖြစ်တဲ့အတွက်လူဝမာယာတွေနဲ့အထင်မှားတွေဖြစ်တာဆိုပြီးသွားလာအဲ့အဲ့ဒါတွေကိုသွားနေပြီးတော့အဲ့လိုဖြစ်တယ်လို့ဆိုရင်အဲ့ဖြစ်တာကိုသူတွေးတာပေါ့အဲ့ဒါတွေကိုသူတွေးပြီလို့ဆိုတဲ့အခါကျတော့သူတွေးတဲ့အတိုင်းလည်းသူမြင်လာအောင်ဝင်ပြန်ဝင်စားလိုက်တဲ့အခါကျတော့သူမြင်လာမှာပေါ့နော်ပျော်ပြီးတော့မြင်လာမှာရှိလည်းရှိတာမဟုတ်ဘဲနဲ့ပြီးတော့စိတ်ကနေဆောက်ပြီးတခါလာမြင်လာမှာပေါ့အဲ့ဒီအမြင်ကနေပြီးတခါလာဟောဝင်စားလိုက်တဲ့အခါကျတော့တကယ်ပဲဒီဟာတော့တော်တော်ကြီးတော့ဟုတ်တယ်ဆိုပြီးတော့သူစိတ်ကပါအတည်ပြုပြီးတော့ဟောနှိုးချတာစိတ်ဓာတ်တွေနှိုးချလာမယ်စိတ်တစ်ခုလုံးနှိုးချလာမယ်အဲ့ဒီကူလို့နိုးကြလာတဲ့ခါကျစိတ်တစ်ခုလုံးထကြွလာတယ်။အဲ့ထကြွလာပြီလို့ထင်တော့ဒီအချင်းအတန်နှမ်းရတာတွေ့ထည့်ရဲ့ချမ်းသာအပိုင်းဆိုင်ရာနိုးကြွလာပြီရုပ်တည်ထတာ။ဒါသင်္ကန်းတီလာရောက်ပြီလို့ပြောကြတယ်နော်။အာဇီဝခေါ်တော့နော်။အဲမိစ္ဆာပေါ့ဗျာနော်။ဘာလို့လဲဆိုတော့အချင်းအတန်နှမ်းရတာတွေကနေပြီးတော့ချမ်းသာတာကိုသူကမြွယ်လို့ဖြစ်လာတဲ့ချမ်းသာမှုတစ်မျိုးဖြစ်လာတဲ့ခါကျတော့အဲ့ဒီချမ်းသာမှုကအာဇီဝကိုအဲ့တော့မိထားအာဇီဝတတိလဖြစ်ပါပြီ။အဲမနောတိမနောကံတတိလဖြစ်ပါပြီပေါ့နော်။အဲဒါနေပြီးတော့တခါလဲထုတ်ရှားလာပြီဆိုတော့ကာယကံဖြစ်လာပြီ။အဲဒါနဲ့ဆက်လင်းပြီးတော့ပြောစရာရှိလို့ရှိရင်တွန်းနေပြောဆိုလာပြီလို့ဆိုရင်တော့လဲဝစီကံဖြစ်လာပြီ။အဲမနောကံရဲ့ကာယကံရဲ့ဝစီကံရဲ့ဆိုတာကြတော့သူကတော့တတိလဖြစ်သွားပြီ။တတိလဖြစ်သွားပြီဆိုတာကအာဒီလာတို့လို့မေးလို့ရှိရမာဒီလာနော်ဟုတ်ပါဗျာဘလို့မာဒီလာလို့သူပြောတာတို့လို့ရှိရင်ဟုတ်နော်ဒီလိုသူ့ရဲ့ရှင်းတာမှုရဲ့လှုပ်ရှားမှုရဲ့ဒီပြောဆိုမှုရဲ့ဘာလို့ဒီလာလို့ပြောတာတို့လို့ရှိရင်လူတွေတိုးနဲ့တူဆက်ဆံတဲ့အခါမှာဒီမျက်နှာရှင်းတာမှုကိုလက်ဟန်ပိုင်းရှင်းတာမှုနဲ့လည်းဆက်ဆံတဲ့အဲလူဝင်လည်းထုတ်ရှားမှုနဲ့လည်းဆက်ဆံတယ်ဒါမှမဟုတ်လည်းပဲပြောဆိုမှုနဲ့လည်းဆက်ဆံတယ်ဒီသုံးခုနဲ့ဆက်ဆံတာပေါ့နော်ဆက်ဆံအဲဒီသုံးခုနဲ့ဆက်ဆံတာဆိုတော့ဒိုးနဲ့ဒိုးဆက်ဆံရတဲ့အခါမှာဒါလောကရဲ့ယက်တိချက်ကိုပြတ်တည်တဲ့ဆက်ဆံမှုဖြစ်သွားပြီပေါ့မာရွေးနဲ့ယက်တိချက်ဖြစ်သွားလို့ပေါ့နော်ဒါကြောင့်မလို့အဲ့ဒါတွေတော့မိစ္ဆာတိလာကြီးလို့ပြောခဲ့တယ်ပေါ့နော်ဆက်ဆံတယ်အဲ့ဒီမိစ္ဆာတိလာကြီးဆိုတာအကုသို့ကံမှာလည်းမိစ္ဆာတိလာတွေရှိတယ်လို့ကာမကုသို့ကံမှာလည်းမိစ္ဆာတိလာတွေရှိတာပေါ့နော်ဟုတ်လို့လို့ဆိုရင်တော့အစဉ်အတန်အနံ့ရတာအတွေ့အထိရဲ့ချမ်းသာစွဲကိုအမိပြုပြီးတော့ပြီးဝဲပြီးခါလာဖြစ်တဲ့ခုနတိလာဖြစ်တယ်ပေါ့နော်အဲ့ဒီတိလာကတော့မိစ္ဆာတိလာဟုတ်တော့ပါနော်အဲ့ဒါကအတ္တကိလမထာမြေယောဂလို့ဆိုတဲ့နာအစဉ်အတန်အနံ့ရတာအတွေ့အထိချမ်းသာမဲ့အမြင်ပေါ့နော်ချမ်းသာမဲ့အမြင်ကိုပြီးဝဲပြီးတကလားတို့ကတော့ဆင်းလုပ်ပြီလို့ဆိုတဲ့အခါကျတော့လည်းပဲသူ့အနေနဲ့အတွေးခေါ်ဖြစ်ပြီအဲ့ဒီအတွေးခေါ်ကနေပြီးတော့မျောမြင်ဖြစ်ပြီပြောဆိုလူချင်းရာရှစ်ချက်တွေကိုတော့ဖြင့်ကုသွားတာပဲပေါ့နော်ကုသွားတော့သိုးပြီးကြတော့အဲ့ဒီကနေပြီးတော့ဆက်သွားလိုက်တဲ့အခါကျတော့ဘယ်ရောက်လို့ဆိုရင်တော့
သူ့ရဲ့ရုပ်ရည်ရှင်တာမှုဖြစ်လာတော့ပေါ့နော်သူ့မျက်နှာပေါ်တော့သူ့ကိုယ်လက်ပေါ်မှာတော့အဲ့ဒီရှင်တာမှုထွက်လာလိမ့်မယ်ဟောအဲ့ဒါပြီးတဲ့ခါကျတော့သူ့ရဲ့တကယ်ရှင်သန်နေုံနဲ့မကတော့ဘယ်နဲ့လှုပ်ရှားလာလိမ့်မယ်လှုပ်ရှားစရာရှိရင်ရှင်သန်တော့လှုပ်ရှားတော့တာပေါ့ပြောဆိုစရာရှိရင်လည်းပြောဆိုတော့မယ်ဆိုတော့အဲ့ဒီရှင်သန်မှုရဲ့လှုပ်ရှားမှုရဲ့ပြောဆိုမှုရဲ့ဆိုတာကတိလာပဲပေါ့နော်ဒါပြောစင်တော့အဲ့ဒီတိလာကလူနဲ့မတော်ဘူးလူကွဲစီတဲ့တိလာပဲနော်လူကွဲစီတဲ့တိလာဖြစ်တဲ့အတွက်တိလာဖြစ်လို့ပြောရမှာပေါ့နော်တကယ်လူလောကကဒိုးတူဟာကွဲရမှာမဟုတ်ဘူးလေဒိုးတူဒိုးဟာပြောသူဆက်ဆက်ပြီးတာလားပြောနှောပြီးတာလားပြောဝင်းနေရမှာနော်လူတယောက်နဲ့တယောက်ဟာလူတယောက်ဟာလူအများတဲ့ရောက်တာတည်းပြောဝင်းသွားတာလို့ပေါ့နော်အဲ့လိုလူတယောက်တိုင်းတယောက်တိုင်းကလည်းအများထဲမှာရောတာအကြီးပဲလို့ဆိုတဲ့အကြောသူပြောနေရတာပေါ့နော်ပြောနေရတာအခုကြတဲ့ခါကျသူခုနပြောသလိုကာမတုခံိကနိယောဂလို့ဆိုတဲ့အခြင်းအရာနိုင်ရတာအတွေ့အထိကချမ်းသာဆိုတဲ့ကိုညီဝဲထားလို့မို့လို့ဖြစ်တဲ့တရားဖြစ်ဟုတ်တယ်နော်ဒါလည်းတည်ပြီဘာတိလတွေလဲဆိုရင်နော်ကာမအကုသို့တိလကာမကုသို့တိလတွေဖြစ်တာဟုတ်နော်နောက်တစ်ခါအခြေတန်နိုင်ရတာအတွေ့အထိချမ်းသာမဲ့အမြင်ကိုတွဲပြီးတော့ဟုတ်နော်သူပြောသူကနေပြီးတော့ပြောပြနေတွေလုပ်ပြီးလို့ဆိုတဲ့အခါကျတော့လည်းဒါလည်းပဲဒီလာတွေဖြစ်ပြီးဟုတ်လို့ဆိုတော့ तू อ่ะအဲ့လိုမျိုးလို့တွေးခေါ်လာပြီးတွေးခေါ်လာပြီးလို့ဆိုလို့ရှိရင်ဒီအတွေးခေါ်နေစလိုက်တာပဲအဲ့တွေးခေါ်ရာနေပြီးတော့ညောင်မြင်တာတွေဖြစ်အဲ့မျိုးမရှိလည်းမရှိပဲနေမြင်တာနော်ဟုတ်ပါအတွေးခေါ်ဆိုတာလည်းသူတွေးတော့တွေးတယ်တွေးတာတကယ်ရှိနေဘူးအတိတ်ကဟာကိုခေါ်ပြီးတော့သူတွေးတာဖြစ်တဲ့အတွက်အတိတ်လံပြီးတော့တွေးတဲ့အတွေးပေါ့နော်အတွေးခေါ်ရဲ့အမျိုးအမြင်တွေဒါရင်းစလာတာပဲလူတွေဒီမှာဝင်လာတာပဲနော်အဲ့ဒါကတော့ဝင်လာမှမသိပဲနဲ့ဝင်လာတာဖြစ်တဲ့အတွက်သူ့တော့အိတ်နေတဲ့ကိလေသာလို့သူပြောတာပေါ့နော်အနုတ္တိယကိလေသာပေါ့နော်အဲ့ဒီအိတ်နေတဲ့ကိလေသာနေပြီးတော့သူပွားလိုက်တဲ့ခါကျတော့ထတဲ့ကိလေသာဖြစ်လာဘယ်လိုပွားလို့ဆိုတော့သူမျောမြင်ထားတဲ့ဟာကိုသူအထက်ထဝင်စားပြီးကြည့်နေတယ်အဲ့ဒါပေါ့အဲ့ဒါကိုတွေးခေါ်လိုက်အဲ့ဒါကိုဒါပဲပြန်ယူလိုက်တွေးလိုက်ဟုတ်နော်အဲ့လိုပဲတခါလဲနောက်ကြတဲ့ခါကျသုံးသပ်လိုက်ပို့ပို့ပြီးတော့ဟုတ်ရောင်ရောင်မျိုးလို့သူထင်းပြီးတော့လာတဲ့ခါနောက်တော့အဲ့ဒီမဟုတ်တဲ့ဟာကြီးပုံမှာ노လာဩတာမတတိဖြစ်လာတယ်ဝိသတတိဖြစ်လာတယ်ပေါ့နော်ဆင်မအဲ့ဒီ노လာရာနေပြီးတော့အဲ့ဒါကိုမှတခါထပ်ပြီးပွားလိုက်တဲ့ခါကျထကြွလာပြေတာပြေဟာမငြိတတ်တော့ဘူးအဲ့မနေတော့ဘူးကိလေသာအနုတ္တိယမဟုတ်တော့ဘူးထတဲ့ကိလေသာဖြစ်လာပြီလို့ဒိဋ္ဌလာပြီလို့ပြောတော့ပဲကိလေသာကနော်အဲ့တော့အိတ်နေတဲ့ကိလေသာရဲ့စိတ်ကအိတ်နေတာတော့ဒါအနုတ္တိယလို့ပြောတာပေါ့နော်စိတ်ကထလာပြီလို့ဆိုတဲ့အခါကျတော့ဒါပရိယုဌာနကိလေသာလို့ပြောတာပေါ့နော်ဟုတ်ပြီအဲ့လိုမျိုးလို့အိတ်နေတဲ့စိတ်ကိုခုနပြီးဝဲမှုကနေပြီးတော့နှိုးလိုက်တာလေအသင်္တန်နိုင်ရလားအတွေ့အထိချမ်းသာပဲမိဝဲလိုက်တော့သူကအိတ်နေတယ်အဲ့ဒီအိတ်တဲ့ကိလေသာဖြစ်ပြီးအိတ်တဲ့စိတ်ဖြစ်တာပါပဲနော်တမဒီနိုနာစိတ်ပေါ့နော်တမကိုယ့်ကိုတွေးတောင်တွေးမိတွေးခေါ်တောင်တွေးခေါ်မိမှမသိမျောမြင်တောင်မျောမြင်မိမှမသိပေါ့နော်တမအဲ့လိုမျိုးလို့တွေးခေါ်မျောမြင်တာတော့အနုတ္တိယကိလေသာအဲ့ဒီအနုတ္တိယကိလေသာတွေကိုဟိုတခါထပ်ပြီးတော့နှိုးပြီးတော့ဝင်စားတယ်ပေါ့မဝင်စားတယ်ဆိုတာနှိုးတာပါပဲနော်အဲ့လိုမျိုးလို့နှိုးလိုက်တော့ဟောတကယ်ကိုသူဒါဖြင့်တကယ်ကိုဟုတ်တယ်ဆိုတာမျိုးလို့ပေါ့နော်သူချင်းညာလေးချင်းဥပမာမိုးပြန်လို့ပြန်မြည်ရဲရှုပ်လို့ရှုပ်အဲအသက်ရှိပြည့်လူတယောက်ထဲကနေပြီးတော့လူတရားဖြစ်အောင်ဖန်ဆင်းလို့ဖန်ဆင်းအမျိုးမျိုးပေါ့နော်လူစိတ်ကနေပြီးတော့ကိုယ်ဖြောင်းနှိုးနေတာနော်အဲ့လိုမျိုးလို့ဖြစ်တဲ့ခါကျတော့သူနှိုးနေပြီစိတ်တွေနှိုးလာနှိုးလာနေပြီစိတ်ဓာတ်တွေလည်းထလာနေပြီအဲ့လိုစိတ်တွေကလူမှာရှိတာကမှကိုယ်ရယ်စိတ်ရယ်လို့နှစ်ခုရှိတာသို့မဟုတ်ရုပ်ရယ်နာအရသက်နာဖြစ်တဲ့အသက်ရယ်လို့နှစ်ခုရှိတာပေါ့နော်နာဆိုတာအသက်ပါပဲဗျာနော်တမအဲ့ဒီအသက်ဆိုတဲ့နာဟာဘယ်လိုလောက်တာတော့မေးတော့ရုပ်ကနေပြီးတော့နာကိုဖြစ်စေတယ်
နာနေပြီးတော့လည်းပဲရုပ်ကိုဖြစ်သေးတယ်ဟုတ်တယ်မနော်အဲအဲ့လိုအချင်းချင်းပြန်ပြီးတော့ဂျေဇူးပြုနေတာပဲအဂျေဇူးပြုနေတဲ့ခါကျတော့သူ့အတွေးခေါ်ရနေတော့စိတ်တွေနော်ကျွန်တော်ဆိုတော့အဲသူ့အတွေးခေါ်ရဆိုတာစိတ်တွေပဲပေါ့နော်အဲ့ဒီအတွေးခေါ်ရအမြော်မြင်နေနဲ့ဝင်စားတာတွေနိုးဝင်စားတာတွေနိုးကြားတာတွေဖတ်ကြတာတွေကစိတ်တွေပဲစိတ်ကတော်ကြီးကိုရှင်သန်ပြီးတော့ထလာပြီလို့ဆိုတဲ့ခါကျတော့ရုပ်ကနိုးလာတော့ပါဩဘိက္ခာအာဇီဝဖြစ်လာပြီနော်ဆင်းနိုးလာပြီအဲရုပ်ကနိုးလာပြီလို့ဆိုတဲ့ခါကျတော့အဲနိုးလာတဲ့ရုပ်ကိုတခါတည်းသုံးချလိုက်တဲ့ခါကျသုံးချကြရရှိတာဟောအဲကိုယ်ကိုယ်ထလုတ်ပြလိုက်ပဲဆိုတော့ဒါကမ္မန္တာဖြစ်လာပြီလို့ပြောကြဆိုနော်ဆင်းအဲ့လိုပဲလှုပ်ရှားလာပြီအဲ့လှုပ်ရှားရနေပြီးတော့ပါတခါပြောဆိုစရာရှိတာလေအဲ့ဒါနဲ့အတူပြောဆိုတော့တာပေါ့နော်တမဩသာမဝါစာဖြစ်ဝိထာဝါစာဖြစ်လာတယ်လို့သူပြောရမှာပေါ့နော်အဲ့ဒီချက်ရှိချက်ကတော့တကယ်ကိုကိုဗုဒ္ဓခင်ပေးခဲ့တဲ့ချက်ရှိချက်ကဲငကိုကလည်းပဲဒါရီရှိတော့ရှိနေပါပဲလို့ထင်တယ်ရှိပြီမယ်လို့လည်းပဲအတိထဲမှာစီမီသားစင်မီသားမရှိဘူးတမစီမီသားစင်မီသားမရှိတယ်လို့ခေါ်ထုတ်ခွရကြတော့လေဘယ်သူမှမခေါ်ထုတ်နိုင်ဘူးပေါ့နော်တမအဲ့ဒါကိုဒါလေလားဆိုတော့မက္ကအရိယသစ္စာဆိုလူလမ်းပေါ့နော်ဟုတ်ပြီမက္ကအရိယသစ္စာကိုမြတ်စွာဘုရားပေါ်ခဲ့တော့ဘုန်းတော်ကနေပြီးတော့တခါမက္ကအရိယသစ္စာကိုပေါ်ခဲ့တော့သမုဒယအရိယသစ္စာလည်းပဲတခါထပ်ပေါ်တော့မှာပေါ့နော်သမုဒယအရိယသစ္စာဆိုတာမက္ကအရိယသစ္စာရဲ့အသက်ခံရတဲ့သစ္စာပဲဟုတ်လားတမန်ပါဗျာမက္ခအာရိယသစ္စာကသမုဒိယအာရိယသစ္စာကိုတတ်ပါလို့ဆိုတော့အဲလူစဉ်သမုဒိယအာရိယသစ္စာကိုရှင်းတာသိကြတာကတော့တဏှာလောက်ကလေးသိတာပေါ့လားတမန်ပါဗျာအဲတဏှာဆိုတာလေးပြီးတော့တဏှာလေးတင်တော့ပဲဟုတ်ပါလေတရားပေါ့နော်တမန်တကယ်ကြတော့တဏှာအရင်ခံပြီးတော့ဖြစ်တယ်ခုနကတော့တဏှာဆိုတာကတော့ကာမတဏှာလည်းဖြစ်ဖြစ်ပါပဲဟုတ်တယ်မလားအတ္တကိလေသာတဏှာလည်းဖြစ်ဖြစ်ပါပဲပေါ့နော်အဲအဲ့လိုဆိုတော့အဲ့တဏှာရင်ခန္ဓာကဘာဖြစ်နေလို့ဆက်ကြာကာမကံနေလို့ဟုတ်နော်ယူပကံနေလို့အယူပကံနေလို့ပေါ့နော်ကာမကံသာဘာအကုသို့ပါတာပေါ့နော်တဏှာအဲ့ဒီ၄ချက်ကသမုဒိယအရိယသစ္စာပဲတကယ်တော့သမုဒိယမဲ့ပဲပေါ့နော်တဏှာဘွာတော့အဲဒုက္ခနိရောဓမဂ်ပေါ့ဟုတ်တယ်မလားနော်အဲ့တော့သူဒုက္ခနိရောဓမဂ်ကဖြစ်တဲ့ဒီအချင်းညာရှစ်ချက်ပေါ့နော်လူရဲ့ယက်တိကိုအချင်းညာရှစ်ချက်လူမာကတော့သိရှိတာဖြစ်တဲ့အတွက်ဘူးဘဲလည်းနေမှာမဟုတ်ဘူးဟုတ်နော်အဲလူမာရုပ်ရှိတာဖြစ်တဲ့အတွက်ယုတ်ကလည်းပဲမဖြစ်ဖဲလည်းနေမှာမဟုတ်ဘူးဟုတ်ပါနော်စိတ်နောက်ကိုယုတ်ကလိုက်ဖြစ်မှာပဲယုတ်ဖြစ်တာနောက်ကိုစိတ်ကထပ်လိုက်ပြီးတော့တခါဝိခေါ်မှမျောပြင်းပါပဲเนาะတမန်အဲ့လိုဆိုတော့အဲစိတ်ကယုတ်ကိုဖြစ်ယုတ်ကစိတ်ကိုဖြစ်ဟုတ်တယ်လားเนาะအဲ့လိုဆိုတော့ကဲခုနအတွေးခေါ်ဆိုတာဘယ်ရတဲ့တုံးလို့မေးရသူများပြောတာရင်လည်းကြားတာလည်းရမယ်သို့မဟုတ်သူများလှုပ်တာမြင်တာကရင်လည်းရမယ်ဟုတ်ပါเนาะအဲဒါမှမဟုတ်ကိုယ်တိုင်လှုပ်ခဲ့ဘူးတာကိုပဲအဲပြန်လဲတွေးခေါ်တာလည်းဖြစ်မယ်ဟုတ်တယ်လားเนาะလှုပ်ချက်ပေါ့เนาะကိုယ်ကိုယ်တိုင်လုပ်ခဲ့ဘူးတာဆိုတော့ကိုယ်ကိုယ်တိုင်မိစ္ဆာအာဇီဝမိစ္ဆာကမ္မန္တမိစ္ဆာဝါစာဟုတ်နော်တမန်အဲမိစ္ဆာအာဇီဝမိစ္ဆာကမ္မန္တမိစ္ဆာဝါစာခုနကမိတ်ကြီးချပါဦးဟုတ်နော်ဒီနောက်ပြောင်းပြန်လေးပြောလိုက်တာနော်တမန်ဟိုဘုရားမြတ်စွာဘုရားပြောတာတော့တမန်ဝါစာတမန်ကမ္မန္တတမန်အာဇီဝပြောတယ်နော်တမန်ဘုရားအခုသူမိစ္ဆာဖြစ်မဲ့အခါမှာတော့သူကအာဇီဝမိစ္ဆာအာဇီဝမိစ္ဆာကမ္မန္တမိစ္ဆာဝါစာအဲ့ဒီမိစ္ဆာအာဇီဝရဲ့ကမ္မန္တရဲ့ဝါစာရဲ့သူကနေလှုပ်လိုက်တဲ့ခါကျလှုပ်ပြီးရင်လည်းလှုပ်တာလည်းလှုပ်ပြီးပြီးတော့မဟုတ်လားတမန်လှုပ်ပြီးပြီးရင်တော့သူအတွေးခေါ်မပြီးဘူးပြန်နော်တမန်ပါအဲသူလှုပ်ခဲ့တာကိုအတွေးခေါ်တော့မှာပုံမှာပဲအဲဦးမင်းမြင့်ဖေနဲ့တော့ဟိုကမှမျက်တည်သွားပေါက်တယ်မျက်တည်သွားပေါက်တာအခုသူပဲပေါက်တာရှိတော့မလဲပေါက်နေတယ်မဟုတ်ဘူးတွေးခေါ်လိုက်တော့ငါမျက်တည်ပေါက်ထားတယ်အဲ့ဒါကဘာဆက်ရမလဲဟောတွေးခေါ်လာမှာမဟုတ်လားဆက်ပြီးဆက်ကြနော်တမန်အဲ့ဒါလို့ပေါ်ထားအဲ့ဒီအတွေးခေါ်နေပြီးတော့တွေးခေါ်ပါများရင်မျောပြင်းလာပါပဲတမန်အပင်လေးတော့ဖြစ်မှာအဲ့လိုမျိုးပေါ့နော်တမန်အဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့အဲ့ဘာပင်လေးတော့ဖြစ်မှာဆိုတဲ့ဒါကလေးကို
ထထဝေဒနာကြည့်ဘာပဲဆိုဘယ်လိုရှင်းမလဲဘယ်လိုမှရှင်းမလဲအသရှိရဲ့အဲ့လိုဝေဒနာတဲ့ဆွဲခါကြတော့ဘယ်ဇံဝင်နဲ့ခေါ်တာပေါ့နော်မှန်ပါအဲ့လိုဇံဝင်လိုက်လို့ရှင်တော့အတော်ကြီးကိုထင်ရှားလာတာနော်မှန်အဲ့ဒီခါကျရင်တော့စိတ်ကလည်းနိုးလာမှာပြတကယ်ကွာလုတ်ကိုလုံးပါဖြစ်တယ်အဲ့ရလုတော့မယ်အဲ့အဲ့ရနေထကြွလာပြီဆိုတော့လုတ်ကိုလုံးပါမယ်လို့ဆိုစိတ်ထလာပြီဆိုတော့နောက်ကြတော့သူ့မှာအာဇီဝရလေးဖြစ်လာတာပေါ့နော်မှန်အဲ့အဲ့လိုမျိုးလို့ဒီသမုဒယလမ်းကြောင်းကပြောင်းပြန်နေတာနော်အဲ့တော့ဘုရားကတော့အတဲ့လေအတဲ့လေလို့ပြောရင်ကောင်းပါလားလေပြောပြန်လေလို့ပြောဖို့မကောင်းပါဘူးเนาะမှန်ပါဗျာသမုဒယကတော့ဒီလိုအတဲ့လေဟောဒဝေထိုးလို့ပေါ့เนาะသမုဒ္ဓမှာ6လို့ပေါ့เนาะအင်္ဂလိပ်6ပါလေဒီလိုပါပဲလေဒီလိုပဲဟုတ်တော့လားเนาะသူ့ဘာရစ်ခေါ်လဲညာရစ်လို့ပေါ့ဆရာရစ်เนาะဟုတ်ညာရည်လေရည်လေရတော့တမဘလို့လေတာကိုလက်ရည်လေတဲ့ဘလို့လေတာကြတော့လေရည်ပေါ့ဟုတ်တော့เนาะအဲဒီလိုမျိုးလို့လူရလဲနေကြတာသမုဒ္ဒယပဲเนาะသမုဒ္ဒယအရိယသစ္စာကတဏှာလေးတစ်ခုလည်းမဟုတ်ဘူးဟေးပေါ့เนาะသမုဒ္ဒယသစ္စာထဲမှာတဏှာဆိုရတာသူတို့ကမလဲတတ်ဘူးအဲထေရဝါဒတွေကမလဲတာဘူးထေရဝါဒကဘာဖြစ်လို့မလဲတတ်တာလို့ဆိုရင်သူကလူမရှိတာကိုပန်းနိုင်ထားတယ်လူမရှိတာကိုပန်းနိုင်ထားတော့လူမရှိတာကိုဘယ်လိုလုပ်ရောက်အောင်လုပ်မှာလို့ဆိုတော့အခုရှိနေတဲ့လူမရှိဘူးဆိုတဲ့အဖြစ်ကိုဖြစ်နိုင်ပါလေအခုရှိနေတဲ့လူကိုလူမရှိဘူးလို့ဆိုတဲ့အသည့်ကတကယ်ကိုလူမရှိတာပဲလို့သိသွားပြီဆိုရင်တော့ပြေးပြီးလို့ရှိရင်သူဖြစ်တော့ဖြစ်တော့လို့သူပြောတာပါเนาะအဲ့လိုဆိုရင်တော့အခုရှိနေတဲ့လူကိုတကယ်လူမဟုတ်ဘူးလို့ဆိုတာဖြစ်အောင်ကလူကိုဖြတ်လူကိုဘာနဲ့ဖြတ်မလဲဆိုရင်တော့လူတတ်တွေကလူမဟုတ်ဘူးနန္ဒတ်တွေကလူမဟုတ်ဘူးနဲ့ဟောသူဖြတ်မှာမဟုတ်လားเนาะအဲ့ရုပ်တတ်တွေနန္ဒတ်တွေနဲ့ဖြတ်ပြီးဆိုရင်တော့ဟောလူပြတ်သွားပြီเนาะအဲ့လူပြတ်သွားပြီလို့ဆိုလို့ရှိရင်ကတော့ဟောဒါဆိုရင်တော့လူပြတ်သွားပြီဆိုရင်သူတို့ကလူပဲအော်ရုပ်တရားနဲ့တည်နေလို့ဖြတ်တော့မှာမဟုတ်လားအဲ့လိုမျိုးလိုဖြတ်တာဖြစ်တဲ့အတွက်ဟုတ်တော့တကယ်တော့သူတို့အဲ့ဒါကြီးကတော်တော့ကိုမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးသတ်မှတ်ကြတော့တာပေါ့နော်အဲ့လိုမျိုးလိုလို့တော့သူတို့ကလူအထက်ကိုမထားတာဆိုတော့လူအဖွဲ့အစည်းကြတော့မြင်မှာမလားမမြင်ပါဘူးခင်ဗျာကိုကိုကိုတော့ကိုမရှိဘူးလို့ဆိုသူများကြတော့ရှိတယ်လို့မြင်ပါဗလားမမြင်ပါဘူးခင်ဗျာကိုလည်းမရှိဘူးသူများလည်းမရှိဘူးဆိုရင်ဒီလူတွေပေါင်းပြီးရောစပြီးတော့တခါလဲပြောနေတယ်ဆိုတာရှိလို့ရပါဗလားမရတော့ဘူးမရတော့ဘူးဒါဟုတ်တော့မှာเนาะအဲအဲ့လိုမျိုးလို့ပြောမနေဘူးဆိုလို့ရှိရင်เนาะလောကအစီမရှိတော့ဘူးလို့ဆိုရင်เนาะတယောက်နဲ့တယောက်ဟာသူလည်းသူထင်တာလို့ကိုလည်းကိုထင်တာကိုလို့အဲ့ဒါဆိုသူထင်တာလို့တာကိုမကျေနပ်ဘူးလို့ဆိုရင်သူ့ကိုတိုက်ခိုက်အကူတင်လာလို့တာကို तू ကမကျေနပ်ဘူးတွေ့လဲ तू ကလည်းကိုတိုက်ခိုက်လူတွေတိုက်ခိုက်နေကြတာမဟုတ်လားတမန်ပါဗျာလူတွေတိုက်ခိုက်နေကြပြီလို့ဆိုလို့ရှိရင်ကတော့လူတွေငြိမ်းချမ်းကြပါမလားငြိမ်းချမ်းပါဘူးဗျာတကယ်တော့လူလောကမှာမငြိမ်းချမ်းဘူးလို့ဆိုတာဟာတာမန်ညင်းတာခုန်တာကလေးလောက်နဲ့မငြိမ်းချမ်းတာကိုပြောရတာတော့အဲ့မပေါ်လွင်ဘူးပေါ့နော်တမန်ညင်းတာခုန်တာနေပြီးတော့ညင်းခုန်တာကအမေရတော့လို့ဆဲခကြဒုက္ခထဆဲလေးဖြစ်လာပါမို့လားအဲဒုက္ခထဆဲလေးဖြစ်ရင်တော့တယောက်ချင်းအဲခုတ်ကြတာထိကြတာရိုက်ကြတာပုတ်ကြတာလောက်ဆိုရင်တော့လေမငြိမ်းချဘူးလို့သိပြောလို့မရသေးဘူးပေါ့နော်အဲဒါလိုပေါ်ပဲနဲ့ဒီလူစုကြီးနဲ့ကိုလူစုကြီးနဲ့အဲတစုနဲ့တစုကိုချနေကြပြီလို့ဆိုရင်တော့ဟာဒါဆိုရင်တော့တော့ဟုတ်ကူငြိမ်းချဘူးလို့ဆိုတာမပြောရပါဘူးလားပြောပါပါခင်ဗျာအဲဒါလည်းဟိုဘက်ကနိုင်ငံလူစုတွေနဲ့ဒီဘက်ကနိုင်ငံလူစုတွေနဲ့အတိုက်နေချခိုက်နေချပြီသနတ်တွေနဲ့ပြည့်လို့ပြည့်အမြောက်တွေနဲ့ထုလို့ထုလေရည်နေနဲ့ကျဲလို့ကျဲပေါ့နော်ကဲအဲ့လိုဖြစ်နေပြီဆိုရင်တော့ဒါကိုကြတော့တော့လူတွေကဘုသူစိတ်ထဲမှာဘုသူငင်းချလို့ရကြတယ်နော်ရတော့အဲ့ဒါကြောင့်မလို့ဘာဖြစ်လို့မငင်းချတာလို့မေးအုပ်စုပွဲလို့မငင်းချဟုတ်နော်ဘာဖြစ်လို့အုပ်စုပွဲတာလဲလို့ဆိုရင်ကတော့အစောရင်းကပြောတဲ့အတိုင်းပဲသူကလူရှိတယ်လို့ကမှမှတ်ပဲဟုတ်နော်လူရှိတယ်လို့မှာဟိုအလုံးကဒုဋ္ဌတိနန္ဒတိပဲ။ဟောဒီလိုကြည့်တာပေါ့နော်။အဲတိုက်ကြခိုက်ကြတာဘာဖြစ်လို့လဲ။ငါယုဒ္ဓနန္ဒလို့သိနေတယ်လို့သူတို့ကယုဒ္ဓနန္ဒလို့မသိဘူး။ဟုတ်တော့လားနော်။အဲလို့ဆိုတော့ငါတယ်မသိတာမဟုတ်ဘူးယုဒ္ဓနန္ဒ။ငါသိတာလေးနဲ့တည်းမိတာမဟုတ်ဘူးသူတို့ကသိကြမှာ။တလောကလုံးကတော့လူဆိုတာရှိတာမဟုတ်ဘူး။လူမရှိမဲ့လူတိုင်းလူတိုင်းကလည်းကိုယ့်ကိုယ်ကိုရှိတယ်။
ยุทธนันทสุราฮะชีวิตมันลุเลยยุทธนันทสุราเปียวมันนี่เนี่ยอารมณ์ลุชีราตีเลยไอ้ลุมิวลุตลอดกาลุดีนี่จ้าเลยตลอดกาลุดีนี่จ้าเลยดูเอาพ่อไปแล้วอาตากีเลมาทารุไรเด็กก็จะลุชิวลุตีอย่างละใช่ไหมยุทธนันทเนี่ยเชื่อเลยเด้อลุชิวลุตีจ้าวะเนาะไอ้ลุลุชิวลุตีตัวเราเมียวมาเชื่อลุดูดีได้บุกเข้าเชื่อนี่ละเราดูเบี้ยวมาบ่เนาะแกจะแกลุ ไอ้พวกนั้นเราลูกชิวลูกไม่ดีจ้าลูกพี่ตาตัวเราเนาะแกจะแกลุไอ้พวกนั้นเราลูกชิวลูกไม่ดีจ้าลูกพี่ตาตัวเราเนี่ยได้เขาไปลูกทลายแล้วเนาะแกจะรู้สิไอ้พวกนั้นไม่ใช่ผู้ช่วยเปลี่ยวไม่ได้หรอกพี่มาลาบอกลูกไม่ใช่เลยใช่ไหมพี่ว่ามาแล้วเนาะลูกไม่ใช่เปลี่ยวไม่ได้แล้วไม่ใช่เลยใช่ไหมกูว่าไม่ใช่เว้ยเนี่ยผ่านนี่เปลี่ยวมาใช่ไหมเขาเนาะตัวมันไม่ใช่
ီးလာတယ်လို့မဟုတ်ဘူးလို့ဆိုမပြောဘူးမဟုတ်လားမှန်ပါဗျာအဲ့ဒါမငြင်းချမ်းတာပဲလူလောကကြီးတစ်ခုလုံးမငြင်းချမ်းတာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတကယ်ကြတော့အဲ့လူတော့ဖြစ်မဖြတ်နဲ့ဟောသူတို့ပြောရမှာပေါ့နော်လူမဖြတ်လို့လူတွေတိုင်ထားတာလို့ရှင်အကိုတိုက်တာကိုကလို့ကိုကခံနိုင်လို့လားအဲကိုသူမကြိုက်တာကိုကလို့တော့လဲသူကခံနိုင်လို့လားဟောသူတို့ပြောမှာပေါ့နော်လူတွေရှိရင်လည်းပဲအဲကိုစိတ်နဲ့ကိုအုံနောက်နဲ့ကိုမဟုတ်လားသူတို့ကလည်းသူတို့အုံနောက်နဲ့သူတို့ဆိုတဲ့ခါကျသူတို့အုံနောက်တည်းကတိတာအတိုင်းပဲသူကလည်းလုံပါပဲကိုအုံနောက်တည်းကတိတာအတိုင်းကလည်းပဲကိုကလည်းလုံပါပဲကိုလုံတာလည်းပဲသူတို့အုံနောက်တည်းတိတာလည်းမခံဘူးဆိုရင်ကို့လည်းမခံဘူးအဲသူတို့အုံနောက်တည်းမှာတိလို့လုံတာကိုလည်းကိုအုံနောက်ကလည်းမခံနိုင်ဘူးဆိုရင်ကိုကသူ့လည်းလက်မခံနိုင်ဘူးဒါလို့ဆိုရင်လူရှိယုံနဲ့လည်းငင်းချမ်းမလားဗျာငင်းချမ်းပါဘူးဗျာငင်းချမ်းဘူးဗျာနော်အဲလူရှိယုံနဲ့မငင်းချမ်းဘူးလို့ဆိုလို့ရှိရင်ကတော့ပါရှိမှလည်းဆိုတော့လူရဲ့သူ့မိပါအောင်တမရောနိုင်မှဟုတ်တော့တမပျော်တယ်ပျော်တယ်ဆိုတာရောနိုင်အားနဲ့ပျော်တာမဟုတ်လားတမပါဗျာရောတယ်ရောတယ်ဆိုတာကပျော်သွားတာပဲဟုတ်တော့ပျော်တာကိုရောတယ်ပြောရတာမဟုတ်လားတမပါဗျာဥမာတို့ပဲအဖျော်ရည်ဖျော်လိုက်တယ်တမဖျော်ရည်ဖျော်လိုက်တယ်ဆိုရင်ဥမာတို့အာဘာလို့ပေါ့နော်မကြီးသေးကိုဖြော်ရဲဖြော်ရဲဆိုရင်မကြီးသေးကပျော်သွားတယ်ပါဗျာအဲ့လိုမကြီးသေးတဲ့ပါတဲ့ထညက်ထဲတယ်ဆိုရင်ထညက်ကလည်းပျော်သွားတာပဲနော်အဲ့ဒီတော့စားလေးနည်းနည်းထဲတယ်ဆိုရင်လည်းစားလေးရပျော်သွားတယ်နော်အဲ့ရေတွေကလည်းပဲသူ့ရေဖြစ်နေနေသေးတော့ရဲ့လားနေတော့ဒီတော့ဦးဒီမကြီးသေးလေးစားလေးထဲမှာသူပျော်သွားတာမဟုတ်လားမှန်ပါပျော်တယ်ဆိုတာရောတာပါမဟုတ်လားမှန်ပါဗျာကဲအဲ့လိုမျိုးလို့ရောနိုင်မှပျော်တာနော်မှန်ပျော်မှလည်းတခါတည်းလူကနူးညံ့ပြီးတော့ပျော်ပြောင်းပြီးတော့တိုးနဲ့တူတွေကတခါတည်းနားမလဲနားလဲအောင်ဖုတ်တော့လာနော်တမန်ကိုယ်အလိုဆိုတဲ့ဟာမျိုးလေးတခုတည်းနဲ့ထားလို့သူနဲ့ကိုယ်နဲ့ကွဲလို့မလို့သူလောက်တာငါအလိုနဲ့မကြဘူးလို့ဆိုလို့ရှိရင်ကိုယ်ကသူနဲ့ကိုယ်နဲ့ကတော့ပျော်နိုင်မှာမလားမပျော်နိုင်ပါဘူးပျော်နိုင်ဘူးအဲ့တော့ဩလူဟာတကယ်ကြတော့ဒီလူပျော်စရာဆိုတာဟာအလကားနေရင်ပြောတာမဟုတ်ဘူးမှန်ပါဗျာလူရဲ့အစုဆိုတာလည်းအလကားနေရင်စုမရမဟုတ်ဘူးဟုတ်တယ်မဟုတ်နော်လူတွေတရားမကတထောင်မကတပေါင်းမကစုပါရနော်မှန်ပါဗျာသူကလည်းသူ့စိတ်နဲ့သူလုံးချင်တာလုံးသူကလည်းကိုယ်စိတ်နဲ့ကိုယ်လုံးချင်တာလုံးပြီးပြောရလားမပြောပါဘူးခင်ဗျာပြောဘူးရနော်တကယ်တော့လည်းပဲအဲသူ့အတိနဲ့ကိုယ်အတိနဲ့အကုန်လုံးတခါတည်းရောပြီးတော့နေမှာအဲ့လိုမျိုးလို့အတိတူလို့ရှိရင်အလုတ်ကလည်းတူရပါမဟုတ်လားဗျာမှန်ပါဗျာအဲ့လိုအလုတ်တူမှပျော်စေနိုင်တဲ့အရာယန္တိချက်ကိုတီလာလို့ခေါ်တာနော်လူတီလာဟုတ်တယ်မလားနော်လူတီလာဆိုတာလူတယောက်ကကိုယ့်အတွက်တီလာမဟုတ်ဘူးနော်မှန်ပါဗျာလူလောကအတွက်တီလာနော်မှန်ပါဗျာလောကပါလာတီလာခေါ်တာပေါ့နော်ပါလာဆိုတာစောင့်ရှောက်တာနော်အဲလောကပါလာဆိုတာနည်းလူဘယ်လိုလုပ်စောင့်ရှောက်မှာတော့ဥမာတော့နွားဟုတ်ကြည့်ရနွားတွေကိုနောက်ကြောင့်သာဆောက်ရှောက်တယ်လို့မျိုးလို့ဆောက်ရှောက်မှာမဟုတ်ဘူးဟုတ်ပါတယ်မှန်ပါတယ်တကယ်တော့လူတီလာတွေကိုကဆောက်ရှောက်တာကိုလောကကိုဆောက်ရှောက်တာပဲဟုတ်နော်မှန်ပါဗျာအမေရိကန်လူတွေကိုမသိချင်နေဂျပန်လူတွေအာဖရိကလူတွေကိုမသိချင်နေကိုကသာအဲလူရဲ့တီလာကိုသွားနေဆောက်ရှောက်လိုက်မယ်ဆိုရင်တော့အာဖရိကလူနဲ့တွေ့လဲပြေလဲနေမှာပဲအမေရိကလူနဲ့တွေ့လဲပြေလဲနေမှာပဲပျော်မှာပေါ့နော်ပြေလဲတယ်ဆိုတာမှန်ပါဗျာဟာတွေ့ရတော့ဝါသားလိုက်တာကွာအမင်းတို့ရမှာမင်းတို့ဘယ်လိုမြင်ကြရလဲဘာလို့စားကြတော့ငါတို့ရမှာတော့ဘယ်လိုမြင်ကြတာဘာလို့စားကြတာကိုယ်ကြီးဟာလည်းသူအတူဖိုးပါပဲသူကြီးဟာလည်းကိုယ်အတူဖိုးပါပဲဝါသားကြမှာပေါ့နော်ဆင်ပါဗျာအဲ့ဒါတွေတကယ်ကြတော့ဒါပျော်ရ
ြောတာပဲဗျာเนาะမှန်ပါအဲဒါလည်းပဲခုနလောကရဲ့ဒီလာကိုမချိုးဖောက်ကြပါเนาะဒီလူကလောကရဲ့ဒီလာချိုးဖောက်တယ်ဆိုတာဒီလူတင်းတော့ဟာမဟုတ်ပါတို့ပါတို့ဆိုတာမျိုးလို့ ਨੇ သူကလည်းပြန်ပြီးတော့ညှဉ်းဆန်ပါပဲမဟုတ်လားမှန်ပါဗျာအဲ့ဒီဒီလာကဘာလဲလို့ဆိုလို့ရှင်ကတော့ဒါဒုက္ခนิโรธအရိယသစ္စာဖြစ်တဲ့မဂ္ဂအရိယသစ္စာရဲ့ဒီလာပဲဗျာမဂ္ဂအရိယသစ္စာရဲ့ဒီလာဟာခုနဝါစာရဲ့ကမန္တရဲ့အာဇီဝရဲ့လို့ဆိုရရပဲเนาะဝါစာရဲ့ကမန္တရဲ့အာဇီဝရဲ့ဆိုတော့အာဇီဝဆိုတာရှင်သန်တာဟုတ်เนาะကမန္တဆိုတာလှုပ်ရှားတာဝါစာဆိုတာကတော့ပြောဆိုတာဟုတ်တယ်လားเนาะဒီအချက်ကလေး၃ချက်ပဲเนาะလူဒီမှာပြောဆိုမှုရဲ့လှုပ်ရှားမှုရဲ့ရှင်သန်မှုရဲ့ဒီချက်ကလေး၃ချက်ဟာဒါမှားယွင်းလဲမှားယွင်းနိုင်တယ်တဲ့မှလဲတဲ့မှနိုင်တယ်ဘာအတွက်တဲ့မှနေတာတော့လူတွေတိုးတက်တူပေါင်းစည်းမှုအတွက်တဲ့မှနိုင်တာဘယ်လိုဖောက်ပြန်နိုင်တာတော့လို့ဆိုရင်တော့လူတွေအလုံးရဲ့တိုးတက်တူနဲ့မိဘနဲ့သားသမီးရဲ့ဖြစ်ဖြစ်ဟုတ်နော်မွေးချင်းအချင်းချင်းပဲဖြစ်ဖြစ်မိစေတင်ကအချင်းချင်းပဲဖြစ်ဖြစ်အဲလူချင်းချင်းဆိုလို့ရှိရင်သူကဖောက်ပြန်နိုင်တဲ့အနေအထားရှိတယ်လေအပြောအပြင်လဲဖောက်ပြန်နိုင်တာပဲအပြုမူအပြင်လဲဖောက်ပြန်နိုင်တာပဲအနေအထားဖြစ်တဲ့ရှင်တန်မှုမှလည်းပဲဖောက်ပြန်နိုင်တယ်လို့ပြောကြဆိုအဲ့ဒါကတော့ဖြစ်ဒါသမုဒိယဒုက္ခသမုဒုက္ခဖြစ်ကြောင်းဖြစ်တဲ့အတွက်အဲ့ဒါတွေကတော့ဒုက္ခသမုဒိယဘာဒုက္ခလဲဆိုလောကပြက်လောကပြက်တာကိုဒုက္ခလို့ပြောတာမဟုတ်လားအဲအဲ့ဒီဒုက္ခအရိယသစ္စာလို့သူပြောတာမဟုတ်လားဗျာเนาะအဲ့တော့မြတ်စွာဘုရားကအဲ့ဒီဒုက္ခသမုဒိယရဲ့အရိယသစ္စာကိုတော့ပြေခုနလိုအချက်ရှိချက်နဲ့သူပြောမသွားဘူးပြောမသွားတာကဘာဖြစ်လို့လဲဆိုရင်တော့မေဃအရိယသစ္စာကတော့ဒီချက်ရှိချက်ကိုပြောတယ်။သူဘာပဲလို့ပြောတာလဲလို့ဆိုတော့အဲဒုက္ခအရိယသစ္စာဖြစ်တဲ့မှားယွင်းတဲ့မိစ္ဆာမေဃဘောနော်။မိစ္ဆာမေဃဖြစ်တဲ့အတွေးခေါ်အမြောမြင်းမိစ္ဆာလိုတွေးခေါ်သွား၊မှားယွင်းလိုတွေးခေါ်သွားပြီ။မှားယွင်းလိုမျောမြင်းသွားပြီ။မှားယွင်းလိုဝင်စားနှိုးကြားစိတ်ထားတွေလုပ်သွားပြီ။မှားယွင်းလိုရှင်းတမှုတွေနှိုးကြားမှုတွေအဲပြောဆိုမှုတွေဖြစ်သွားပြီဆိုရင်အဲ့ဒါတွေဟာပြောစရာလူလောကအတွက်ကတော့လောကဖြစ်ဖို့ရအတွက်ကတော့တသမမကောင်းတဲ့အမိုက်တိုက်တွေပဲမဟုတ်လားတမန်ပါအဲ့ဒါတွေကိုလူကိုရနေတော့ဖျက်ရှားပေးနိုင်မှအဲသူကနေပြီးတော့လူကနေပဲချမ်းသာမှာမဟုတ်လားငြိမ်းချမ်းမှာမဟုတ်လားအဲ့ဒါလိုငြိမ်းချမ်းဖို့ရအတွက်အဲဒီချက်တွေကိုဒီသမှုရတွေကိုသူပယ်လှန်ရမှာဟုတ်နော်ဒါကြောင့်သမှုရသစ္စာဆိုတာကအကိစ္စရှိတဲ့တို့သမုဒယသစ္စာဆိုတာဘယ်အလုပ်လုပ်တာခံရတာတို့ဘယ်လိုမေးအပယ်ခံတယ်မှန်ပါဟုတ်နော်သမုဒယလို့ပြောလို့ရှင်နော်သမုဒယဆိုရင်ဘယ်ရမယ်ပြီဒီပဲဟုတ်နော်အဲအရိယမဂ္ဂအရိယသစ္စာဆိုတာဘာလို့မှာလို့ရှင်နော်သူပိုင်းခြားသိရမှာဘယ်ဟာကဒုက္ခဖြစ်တယ်ဘယ်ဟာကဒုက္ခဖြစ်ကြောင်းဖြစ်တယ်လို့ပိုင်းခြားသိတာပေါ့နော်ဘယ်ဟာကတော့ဖြင့်ဒုက္ခပဲဖြစ်ကြောင်းကိုပယ်နိုင်တဲ့အတွက်ပဲညှိချနာဖြစ်တယ်အဲ့ဒီလိုမျိုးလို့ဒုက္ခကိုပဲမင်းချာချာသိတာပေါ့နော်အဲ့ဒါကတော့မဂ္ဂအရိယသစ္စာအဲမဂ္ဂအရိယသစ္စာကိုပြောဆိုပြပြောတော့တာဗျာနော်ခုနကတော့ပြီးဝဲချက်မှားတာတွေပေါ်မှာမြင်ပြီးတော့သမှုတရားဖြစ်တာကိုတော့သူသိမပြောတော့ဘူးနောက်ဆိုအဲ့လားတော့မမြင်ဝဲရဘူးလို့ပြောပြီးသူကတည်းကဟုတ်နော်မမြင်ဝဲနဲ့တော့ပေါ့သူ့ရဲ့နောက်ကိုလိုက်မဲ့သူတွေမမြင်ဝဲနဲ့တော့ဟုတ်နော်ဒီအစင်းသာနိုင်ရတာအတွေ့အထိချမ်းသာဆွဲကိုမမီဝဲနဲ့အစင်းသာနိုင်ရတာအတွေ့အထိချမ်းသာမဲ့ကိုမမီဝဲနဲ့ဟုတ်နော်အဲအစင်းသာနိုင်ရတာအတွေ့အထိချမ်းသာမဲ့လည်းမမီဝဲရဘူးချမ်းသာဆွဲလည်းမမီဝဲရဘူးဆိုရင်ဟမ်ဘာလို့ออกมาလဲလို့မေးလို့ရှင်တော့ဒိဋ္ဌိဒိဋ္ဌမတ္တာသုတေသုတမတ္တာဟုတ်နော်အဲမြင်ရရင်မြင်ရတာရဲ့ပမာဏအတိုင်းကြားရင်လည်းကြားရတာရဲ့ပမာဏအတိုင်းသူဟုတ်ဟုတ်နော်အဲ့တော့မြင်ရတဲ့ဟာတွေမှာလည်းပဲအချင်းနဲ့မှာပေါ့နော်ချမ်းသာရှိတဲ့တလောက်ရှိမှာပဲနော်အဲအဲ့ဒါလဲသူကနေပြီးတော့စွဲမနေဘူးမတ္တာပဲပေါ့နော်ပမာဏသူ့ပမာဏလေးကိုကြည့်မယ်အဲ့လိုပဲသူတေသူတ္တမတ္တာကြားတယ်လို့ဆိုရင်လည်းပဲကြားတာတဲကဖြစ်တဲ့ချမ်းသာကိုသူမစွဲဘူးသူ့ရဲ့အဲ့ဒီချမ်းသာရဲ့ဖြစ်တဲ့ပမာဏအတိုင်းပဲသူကြည့်ဟုတ်နော်အဲ့ချမ်းသာမဲ့ပဲလို့အဲ့ဘယ်သူလုတ်မပြစ်ဘူးနော်တမန်ပါဗျာချမ်းသာမဲ့လုတ်ပြင်ဒုတိယအဆုံးကိုရောက်တော့မှာပါလားပထမအဆုံးကချမ်းသာဆွဲတယ်ဒုတိယအဆုံးကျတော့ချမ်းသာမဲ့ကိုလုတ်လိုက်တယ်
အခုချမ်းသာမဲ့လည်းမလုပ်ဘူးချမ်းသာဆွဲလည်းမလုပ်ဘူးလို့ဆိုတော့ချမ်းသာတာကိုချမ်းသာတဲ့အတိုင်းဟုတ်တော့ကြာစားရင်ခြုံတယ်အဲခြုံတာပဲဒါဆိုရင်သွဲနေဖို့မဟုတ်ဘူးအေးဒီခြုံတာကြီးကိုသွဲနေလို့ကြားရရဖိတိုင်းကတော့ကင်တာမြန်မြန်ဖြစ်မှာပဲပေါ့နော်အဲဒါမှမဟုတ်စီးကြူမြန်မြန်ဖြစ်မှာပဲပေါ့ဟုတ်လားအချိုးရသိမ့်များနေပြီဒီချိုးတွေသိမ့်များနေလို့ရှိရဲ့ဒီကြောက်ကက်ကနေပြီးတော့ဒီချိုးတွေကိုအစ်စ်တက်ပြီးတော့ထုတ်ကြရတယ်နော်အဲမစစ်နိုင်ဘူးသူကြောက်ကက်ကနေမစစ်နိုင်ဘူးသူသွေးတဲ့ပါတီချိုးရဲ့ရောက်ဒီသွေးကြောကအချိုးတွေများများသွားရပြီလို့ဆိုလေသွေးကြောတွေကလည်းတစ်ခါကျင်တာတွေလို့ပိတ်တာတွေလို့ဟောဖြစ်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 လာတာပေါ့လားတမန်အဲ့လိုဆိုရင်တော့သူ့မှာအဲသွေးကြောကမှန်မှန်မသွားတော့ဘူးလို့ဆိုလို့ရှိရင်မျက်စိကြီးကတမျိုးဖြစ်လာတာတော့ဟုတ်နော်အစ်စ်ဒီချစ်စ်တရားတမျိုးဖြစ်လာတာတို့ဟောရှောက်ဖြစ်မှာတော့တမအနာရီပေါ့လို့ရှင်လက်ဒီနာရီထိကြောက်တိုင်းနဲ့ဒီသူ့ရဲ့သွေးစားလျှောက်တဲ့သွေးပြူကြောတွေပါလေကအဲသူ့တွေမလုံးမရောက်တော့ဘူးလို့ဆိုလို့ရှင်အဒီနာလည်းတော့တဲ့သူ့ကိုပျောက်တော့ဘူးပေါ့နော်တမဆိုဆိုဖြည့်ရောကဖြစ်နေတေးပါပဲပေါ့နော်တမကုလိုရာတော့သွဲလို့ဖြစ်တာတော့ဒါတမပါဗျာအဲချမ်းသာဆွဲလို့ဆွဲလို့ပေါ့နော်အတန်ဒီဆွဲတာတွေနတ်နေဆွဲတာတွေရတာတွေဆွဲတာလဲအဲ့လိုပဲလို့ဆိုတော့ဒီအစင်းနေတာနေအနံ့နေရတာတွေအတွေ့အထိတွေကဖြစ်တယ်အဲသူ့ရဲ့အရာတာပေါ့သူ့ရဲ့ရတာကိုသူ့ရဲ့ရတာပမာဏအတိုင်းပဲဖြစ်တယ်အဲအဲ့ဒီအနံ့ရဲ့ရတာပမာဏအတိုင်းလို့ဆိုတော့ကြမရှိဘူးလို့လည်းသူပယ်မပြစ်ဘူးအဲအဲ့ဒါယူရှိတာကိုလည်းပဲအမလီသူ့တော့ဖြစ်ငါကြိုက်လိုက်တာသူ့နောက်ကငါတော့ဆိုင်ရပါပဲသူ့တော့ငါလုတ်ရှင်လိုက်တာနဲ့ဟောအဲ့လိုမျိုးလည်းပဲမဖြစ်ရဘူးပေါ့နော်အဲအဲ့လိုဆိုရင်တော့အဲ့ဒါကိုမေဇီမာပฏิပဒါတိတယ်လို့သူပြောတာပေါ့နော်ခုနကပြောခဲ့တဲ့အစွန်းတစ်ပါးကိုပြောလိုက်လို့ရှိရင်အစွန်းတစ်ပါးတော့ပြီးသွားပြီပေါ့နော်အစွန်းတစ်ပါးပြီးသွားတယ်လို့ဆိုရင်ကိုယ်ကနေပဲညံထုတ်ออกပါဘယ်လိုညံထုတ်ออกပါလို့ပြောသူဆိုရင်တို့မျက်စိတွေပိတ်ထားပါလားတို့နားတွေလည်းပိတ်ထားပါလားတို့နှာခေါင်းတွေရှားတွေကိုယ်တွေလည်းပဲဘာမှကိုအတွေ့အထိတွေမဖြစ်အောင်လုပ်ออกပါလားဟုတ်ကူဟုတ်တော့အဲမျက်စိလည်းပဲဖွင့်ထားပါနားလည်းပဲစွန့်ထားပါအဲနှာခေါင်းနဲ့ရှားတွေကိုယ်တွေလည်းပဲဒီတိုင်းနေထားပါအဲသူ့ရဲ့ပမာဏမှန်လေးအတိုင်းကိုယ်ကနေပြီးရပ်တည်နေအောင်တော့လုပ်ပါလို့ဘယ်လိုပြောရမှာပေါ့နော်အဲဒီဒိဋ္ဌိဒိဋ္ဌမတ္တံဆိုကြားဘူးကြားလားကြားဘူးကြားဘူးမတ္တံဆိုတာကဘာသာမပြန်ညာဘူးဘုရားဘာသာမပြန်ညာဆိုထေရဝါဒတွေကမပြန်တာဟုတ်နော်ဒီတော့ကဘာဖြစ်လို့မပြန်လာလို့ဆိုတော့သူတို့ကပရမတ်ဆွဲဆွဲနေတာကိုပရမတ်ကဖြစ်ပြီးပြတ်တာဖြစ်တဲ့နေရာအနေနဲ့တနေရာတော့တခန့်ကြီးမရွေ့ဘူးဟုတ်တော့အဲ့လိုဖြစ်ပြီးပြတ်တာဆိုတဲ့အခါကျတော့ဖြစ်ကမျှကလေးပဲဟောမတ္တကိုအဲ့လိုပြန်လာပါတော့နော်ဖြစ်ကမျှကလေးပဲလို့ဆိုတဲ့အခါကျတော့မတ္တကိုမတ္တလို့ပြောတော့ပါဖြစ်ကမျှကလေးပဲဆိုဖြစ်ဆဲဆဲမတ္တကလေးပဲလို့ဘယ်လိုတွေ့ရတော့နော်အဲအဲ့ဒါမဟုတ်ဘူးအဲ့ဒါပဲသူကပြတယ်မဟုတ်ဘူးမတ္တဆိုတာမတ္တတ္တောပမာဏထောဆိုပြီးတော့ပြောရတယ်မတ္တသရာဟာဘယ်လိုအနေသိပဲထက်လို့ဆိုပမာဏဆိုတဲ့အနေသိပဲထပ်ပါတယ်ပေါ့အဲပမာဏဆိုတာကတော့အတိုင်းထွာပေါ့နော်အဲမြင်ရတာမြင်ရတာရဲ့ပမာဏအတိုင်းထွာတိုင်းကြားရတာလည်းကြားရတာရဲ့ပမာဏအတိုင်းထွာတိုင်းအနံ့ရတာအတွေ့အထိတွေဖြစ်တာဆိုလေအနံ့ရတာအတွေ့အထိတွေကဖြစ်တဲ့အဲပမာဏအတိုင်းဟုတ်တယ်သူအပေးတဲ့ချမ်းသာလည်းပဲမပင်ဘူးနော်အဲသူ့ပမာဏကနေလွန်ပြီးတကလားသူ့ရှိတဲ့အစင်းကနေလွန်ပြီးတကလားလဲချမ်းသာဆွဲကြီးမထားဘူးနော်မှန်ပါဗျာအဲကျွတ်လို့စိတ်ထဲကိုချမ်းသာကိုမထည့်ဘူးဟုတ်ဘူးနော်အဲခုနကတော့အစင်းကမျက်စိဒီလာတော့ကတော့ချမ်းသာတဲ့စိတ်ဓာတ်ဖြစ်တာပေါ့နော်ပြီးပြီဒါပဲအစင်းမရှိတော့ဘူးဆိုရင်သူချမ်းသာတယ်ဆိုတာမရှိတော့ဘူးနော်အဲအတန်ကလာတဲ့အဲချမ်းသာကလည်းပဲအတန်နဲ့အတူတူနားရဲပါတော့ချက်တာလိုက်တာပေါ့နော်ကဲအတန်ပြောက်သွားပြီအာဒီတန်လေးတော့ကောင်းလိုက်တာနဲ့ဟောတဖြည့်ကြတာပေါ့လားနော်အဲချက်တာဆွဲပဲနော်ပါဗျာအဲဒီအဆွဲကိုမတိပါဆိုးတဲ့အတွက်ထပ်ထပ်ပြောတယ်လို့ဒီလိုအောင်းမိပါဗျာနော်အဲ့လိုမျိုးများဖြစ်ပြီလို့ဆိုချင်တော့ဒါဟုတ်နော်အဲ့လိုမျိုးများဖြစ်ပြီဆိုရင်တော့ပမာဏပန်တိုင်းဖြစ်တော့ပါလို့ပြောရမှာပေါ့နော်ပါဗျာအဲဖိုးနှုတ်ငငယ်အတွေ့အကြုံလေးတွေဆိုရင်အဲ့တို့မျက်စိကဘယ်လိုစောင့်ရှောက်ပါပါလဲ။အဲ့တို့နားကဘယ်လိုစောင့်ရှောက်ပါပါလဲ။သက္ကုံတရိယာအတံဟုတ်တာ။အဲသက္ခုဆိုတဲ့သက္ကုံတရိယောပေါ့နော်။သက္ကုံတရိယလို့ဆိုတဲ့မျက်စိကိုအတံဟုတ်တာမစောင့်ရှောက်ရင်တဲ့။အတံဟုတ်တာဝိကရန္တာဝိဇာတယောပါပကတကယ်လို့အဲ့လိုမစောင့်ရှောက်ခဲနေရင်တဲ့
ဘိဒါတယောပါပကဘိဒါသရှိဘိဒါတွေလို့ပြပါတာတွေလို့ဘိဒါဒိဋ္ဌိတွေလို့ပေါ့နော်အဲ့ဒါကိုဘိဒါတယောလို့ပြောလိုက်ပါတယောဆိုတာကတော့အာတိဒရာတယ်ပေါ့နော်ဘိဒါအစရှိတဲ့ကိလေသာတွေလို့ပြောလို့ဆိုတော့ပါနော်ဘိဒါတယောပါပကအကုသလထပါအနဝသွေးယုံနဲ့ဟုတ်နော်ဘိဒါတယောပါပကမကောင်းတာတွေဖြစ်လိမ့်မယ်တဲ့မကောင်းတဲ့ကံတွေပေါ့ဗျာခုနကတော့အတွေးတွေမကောင်းတဲ့အတွေးတွေဖြစ်မကောင်းတဲ့အမျိုးမြင်တွေဖြစ်မကောင်းတဲ့ဝေဒနာတွေနှိုးချတာတွေဖြစ်မကောင်းတဲ့စိတ်ထားတာတွေဖြစ်မကောင်းတဲ့ရှင်းတာမှုတွေဖြစ်ဟုတ်တယ်မလားနော်တမမကောင်းတဲ့လှုပ်ရှားမှုတွေပြောဆိုတမှုတွေဖြစ်အဲ့ဒါကိုဘိဒါတယောပါပကဘယ်လိုပြောတာလဲနော်အဲ့လိုမျိုးလို့ဆိုတော့တို့ကမျက်စိဘယ်နဲ့လှုပ်ဆောင်ရှောက်ပါတော့မသိပါဘူးနော်တမမဘယ်လိုဆောက်ရှောက်ပါလဲလို့မသိတော့ကိုယ်အသိနဲ့ကိုဖြတ်လိုက်တယ်ကိုယ်အသိနဲ့ကိုဘယ်လိုဖြတ်လိုက်တယ်လဲလို့ရှင်တော့တကယ်တော့လို့ဒါငါမြင်ရလို့သူ့ကိုချစ်နှစ်သက်သွားတယ်ငါမြင်ရလို့သူ့ကိုကြောက်ရွံ့ထိတ်လန့်ပါတယ်ဒါမျိုးလည်းမျိုးဖြစ်နေတာပေါ့နော်မှန်ပါမြင်ရတော့မယ်ကြောက်ရွံ့ထိတ်လန့်ရတာပါဟုတ်နော်တကယ်တော့မြင်ရတော့မယ်ဖြစ်ကြည့်မြတ်လို့ရတာပါပေါ့အဲ့ဒီမဆောင်ဘူးလို့ဆိုလို့ရှင်ကတော့အဲ့ဒါကိုအဲ့ဒီမြင်ရတော့မယ်ဖြစ်ကြည့်နှစ်သက်တာပါဆိုမဖြစ်ကြည့်မနှစ်သက်အောင်နေမယ်လို့ဆိုရင်အတက်ကြီးလည်းမထားလဲရောက်လားမရောက်လားရောက်ပါတယ်ခင်ဗျာဟောဟုတ်ပြီနော်အဲ့လိုနဲ့ဘိဇာတယောပါပကမဖြစ်အောင်ဆိုလို့ရှင်နော်ဘယ်လိုစောင့်ရှောက်မလဲလို့ဆိုရင်တော့မြင်ရတော့မယ်သူကဖြစ်တာဟုတ်နော်မြင်ပြီးတဲ့နောက်လည်းပဲအဲ့ဒီနောက်တော့မလိုက်နဲ့တော့ဟုတ်နော်စောင့်ရှောက်တယ်ဆိုတာကိုမြင်ရတဲ့ဟာနောက်ကိုကလိုက်ချင်တာမဟုတ်လားလိုက်ချင်တာဗျာအဲကိုမြင်ရတဲ့ဟာနောက်လိုက်ချင်တဲ့ခါကျတော့အဲ့ဒီမြင်ရတဲ့ဟာလေးကိုစိတ်ထဲမှာသိမ်းထားလိုက်အောင်ပါဗျာစိတ်ထဲမှာသိမ်းထားလိုက်ပြီးတော့အဲ့ဒါလေးကိုကိုအားနာလာပြီဆိုရင်ဖြန့်တွေးလိုက်တွေးလိုက်ပြီဆိုလို့ချင်းဝင်စားတာခေါ်တာပဲပေါ့နော်တွေးတယ်ဆိုတာအဲ့ဝင်စားလိုက်ရင်ပူပူပြီးတော့စိတ်ကလည်းကြွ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 လာပါမလားနိုးကြားလာမယ်ထားကြွလာမယ်အဲ့လိုစိတ်တွေနိုးကြားထားကြွလာခြင်းအထိရောက်သွားပြီဆိုရင်တော့အဲဟိုရင်ကလည်းရှင်သန္တာလည်းလာတော့မှာမဟုတ်လားတမယုတ်ကကွာရှင်သန်းလာမယ်ဟုတ်ပြီနော်ကိုကိုကိုအဲသူနဲ့သူကလည်းကိုယ်သဘောကျတော့ကျန်တဲ့တာပြင်ဦးမှာပဲရှင်ဦးမှာပဲဆိုတာမျိုးလေးပေါ့နော်အဲ့လိုမျိုးလေးလိုဖြစ်ထွန်းပြီးနောက်ကျတဲ့ခါကျသူနဲ့တွေ့အောင်ပဲနည်းနည်းကြိုးစားရတော့မှာပေါ့နော်ပြုလုပ်တာတွေတွေ့ပြီးဆိုတဲ့ခါကျပြောဆိုတာတွေသူနှစ်သက်စရာဖြစ်အောင်ကိုကပြောဆိုတာတွေကတော့လိုရတော့မှာမဟုတ်လားတမန်ဒါတွေကဘာတွေလုံးလို့မေးလို့ရှင်မတော့တာပဲတမန်ပါဘာတော့မှာလို့ဆိုမြင်တော့ချစ်စရာဖြစ်တာအမြင်တော့တယ်ပဲပြီးပြီလေဒါဟုတ်တယ်မဟုတ်တမန်ပါဗျာအဲ့မြင်တာမြင်တော့ဖြစ်စရာဖြစ်တာနောက်ကိုမလိုက်နဲ့တမန်ဒါကိုစောင့်ရှောက်တယ်လို့ပြောတာပါနော်မြင်တော့ဖြစ်စရာဖြစ်တာကိုကိုယ်စိတ်ထဲမှာမသိနဲ့တော့ဟုတ်တယ်သူကဘယ်လိုအခြေအနေကြောင့်ဖြစ်စရာဖြစ်တာပေါ့ဟုတ်တယ်မလားနော်တမန်အဲ့လိုဆိုတော့လည်းပဲအဲ့လိုမျိုးလေးပြီးလို့ရှိရင်စောင့်ရှောက်နိုင်တယ်လို့ပြောကြဆိုနော်တမန်ပါတကယ်ကြတော့အဲ့ဒါလည်းပဲတွေးရမှာဗျာနော်အဲ့ဒါလည်းပဲတွေ့ရမှာဗျာဘယ်လိုတွေးရမှာတွေ့ရမှာလဲလို့ဆိုရင်သူကကိုပြင်လိုက်တဲ့အချိန်မှာဖြစ်စရာဖြစ်တယ်ဖြစ်စရာဖြစ်တယ်ဆိုတာလေသူကလည်းပဲကိုကိုမြင်လိုက်တဲ့အချိန်မှာ तू လည်းဖြစ်စရာဖြစ်လို့သာသူ့ရုပ်ကြွတာပေါ့နော်တမန်သူ့ရုပ်ကလေးကနိုးပြီးတော့နေနေတယ်ပေါ့နော်တမန်ကြွပြီးတော့နေနေတဲ့ရှင်အဲဒါနိုးကြွတယ်ဆိုတာရုပ်ကနိုးကြွတယ်ဆိုတာရှင်သန်တယ်လို့ပြောရတာပေါ့နော်တမန်ရှင်သန်နေတဲ့ရုပ်တွေ့လို့ရှိရင်ဖြစ်စရာကောင်းတာပဲတမန်ဟုတ်နော်အဲ့လိုနဲ့ပေါက်ကွဲနေတဲ့ရုပ်တွေ့လို့ရှိရင်ချစ်ကြကောင်းပါမလားမကောင်းပါဘူးခင်ဗျာအဲ့တော့သူ့ကဘာဖြစ်လို့ရှင်သန်ပြီးနေရတာလဲသူ့ရုပ်ဘာဖြစ်လို့ရှင်သန်နေရတာလဲဟောငါ့ကိုတွေ့လို့သူ့ရှင်သန်တာဟုတ်နော်တမန်တခါသူ့တွေ့လို့ကိုယ်လည်းရှင်သန်တာတမန်ကိုယ်ရှင်သန်မှုကသူ့ကိုညှို့ငင်လိုက်တယ်တမန်ခင်ဗျာညှို့ငင်တယ်လို့ပြောကြပါလို့နော်တမန်ကိုယ်ရှင်သန်ပြလိုက်တယ်ဆိုရင် तू ကလည်းရှင်သန်မဲနေလို့မရတော့ဘူးလေတမန်ခင်ဗျာဟောရှင်သန်လိုက်ဆိုသူ့ရှင်သန်မှုကိုတခါတွေ့လိုက်တော့ကိုယ်ပို့ပြီးတော့ရှင်းတန်းလာရှင်းတန်းလာသူရှင်းတန်းမှုကကိုယ်ပြုတယ်ပြုသားတယ်ပြုသားကိုယ်ရှင်းတန်းမှုကလည်းသူ့ကိုပြုသားကိုယ်ကလည်းပဲသူ့ကိုရှင်းတန်းလာအောင်ပြုသားနည်းမသိဘူးတမန်သူကလည်းပဲကိုယ်ကိုရှင်းတန်းအောင်ပြုသားနည်းမသိဘူးတမန်အော်တိုမက်တစ်ဖြစ်နေကြတာတမန်ဟုတ်နော်အဲ့လိုဖြစ်နေကြတဲ့ခါကျတော့တယောက်ကိုတယောက်စိတ်ဝင်စားလိုက်တာလူပြောကြတာမဟုတ်လားနော်တမန်ဆရာတယောက်ကိုတယောက်စိတ်ဝင်စားလိုက်တယ်ဆိုတာဒါပြောလို့ရှင်တော့သူ့ရှင်းတန်းမှုကိုမြင်လိုက်လို့တမန်
ကိုကနေပြီးတော့စိတ်ဝင်စားတာနော်မှန်ပါဗျတခါကိုစိတ်ဝင်စားတာကလည်းကိုရုပ်တွေလည်းပဲရှင်းသားမှာမဟုတ်လားမှန်ကိုရှင်းသားမှုကို तू မြင်တော့လေ तू လည်းကိုစိတ်ဝင်စားမှာပဲမဟုတ်လားမှန်ပါဗျ तू လည်းကိုအဲ့လိုမျိုးလို့လုတ်ထလုတ်ရတယ်လို့ तू မသိဘူးကိုကလည်းအဲ့လိုလုတ်ရမယ်ဆိုပြီးတော့တိပြီးတော့မဟုတ်ဘူးဟုတ်ပါနော်မှန်အဲ့လိုဖြစ်တဲ့အခါကျတော့နှုတ်ဦးကအချင်းချင်းရတော့ရောသွားတယ်လို့ပြောကြတယ်နော်မှန်အဲ့လိုရောသွားတာကိုဘယ်လိုလဲနောက်ဆုံးပိတ်အထိဆိုလို့ရှိရင်မိထုနာလို့မိထုံလို့ပြောရတာပေါ့နော်မိထုံဆိုတာတယောက်ကိုတယောက်ချစ်ကြည်နေတာဟုတ်နော်တယောက်ကိုတယောက်ယောနှောနေတာတယောက်နဲ့တယောက်ယောနှောနေတာကိုအဲယောနှောမှုကိုမိထုံဆိုတာမိထုနာဆိုတာချစ်ချင်းလို့ထင်ပြရတယ်ဟုတ်နော်ချင်းချင်းဆိုတော့လူနှစ်ယောက်ချင်းချင်းပေါင်းစည်းတာကိုမိထုံလို့ပြောတာပေါ့ခုသိနေကြတာတော့မိထုံဆိုတာအဖိုမလို့အဲဆက်ဆံနိုင်တဲ့အထီးရင်းနေတာကိုရင်းနှီးတယ်လို့ပြောတာပေါ့နော်တကယ်အဲ့တော့ဟုတ်ဟုတ်မဟုတ်ဟုတ်အဲ့ဒီဒီကိုဥတည်နေတဲ့အချင်းချင်းယုံတော်မှုကတော့ရှိနေတာလို့ဒီလိုပြောရမယ်နော်ဘာဝုံးကျော်ဆိုလို့ရှိရင်စကားတော်ပြောတတ်တယ်ကနော်စကားပြောတတ်တယ်ဆိုတော့အမေမိကလေးတွေပါတယ်ဆိုလို့ရှိရင်သူကတကယ်တကယ် तू က नो ကြွပြီးတော့ပြောလိုက်တဲ့အခါမှာဆိုအဲ့မိကလေးတွေလည်း नो ကြွပဲဘူးလား नो ကြွပါတယ် नो ကြွလားလေအဲ့မိကလေးတွေကလည်းလို့ကြွားနေအောင်သူ့ပြန်ပြောဆိုဟောသူကလည်းမလို့ကြွားတယ်ဘူးလားလို့ကြွားပါတယ်လို့ကြွားတာပဲဒါဆိုလဲသူတို့အချင်းချင်းကတော့မိုင်းတရားဝေးခြင်းဝေးပါစေစိတ်ချင်းကတော့ရောနှောနေရပါမဟုတ်လားတမန်ပါအဲ့ဒါလဲမိထုနာလို့ပြောရတာပဲနော်တမန်ဟုတ်ကဲ့နော်အဲ့မိထုဆိုတာအမျိုးမျိုးပြနော်တမန်ပါဒီအဖိုးအမဆက်ဆံတဲ့အပိုင်းကိုကြတော့မိထုကြီးလို့ခေါ်တာပေါ့နော်တမန်ပါအဲ့အဖိုးအမဆက်ဆံတာမဟုတ်ဘဲနဲ့အဲ့ဒီခါလဲသူ့ကိုနှိမ့်နေပေးနေတယ်သူ့ကိုပြုစုပေးနေတယ်အဆရွယ်ဒါဆိုရင်တော့အဲ့ဒီပြုစုပေးတာလို့ဆိုရဲစိတ်သက်သာမှမှန်ဘူးလို့ဆိုလို့ရှိရင်တော့အဲ့ဒီယောနှောမှုကမေထုံပဲလို့သူပြောမှာမေထုံငယ်၈ပါးလို့တော့ပြောကြတယ်ဗျာနော်တော့၇ပါးပေါ့လေမေထုံငယ်၇ပါးရှိတယ်လို့သူပြောကြရတယ်ပေါ့နော်အဲအဲ့လိုမျိုးလို့ဆိုရင်တော့အပြောဆိုအဖြစ်ဂျီမောပြီးတော့နေချထိုင်ကြရတယ်လို့ဟုတ်တယ်ဗျာနော်ဂျီမောဆိုတာလည်းတခြားအကြောင်းအရာနဲ့ဂျီမောမဟုတ်ပါဘူးအဲ့တော့ချင်းချင်းရေနာပြီးတော့ရီမောတဲ့အပိုင်းလောက်ကိုတာပြောကြရတယ်ပေါ်ပါနော်အဲ့တော့ဆိုလိုတာတော့မေထုံဆိုတာကိုပေါ်ခြင်းလို့ဒါလေး၆ပြောနေတာပါနော်တမဆိုလိုတာတော့မေထုံဆိုတာဘာဖြစ်တာတုံးလို့မေးလို့ရှိရင်ခုနတော့ကာမတုခံလိကနိယောဂဖြစ်တာပေါ့လားတမဗျာကာမတုခံလိကနိယောဂနောက်ကာမတုခံလိကနိယောဂကအစင်းသာနိုင်ရတာအတွေ့အထိအဲခြံသာလွဲနောက်ကိုပြီးဝဲလို့ဖြစ်တာတမပါဗျာအရှင်သာနိုင်ရတာအတွေ့အထိချမ်းသာစွဲရဒါပြဖယ်ရှားလိုက်မလားဖယ်ရှားလိုက်လဲအတ္တကြီးလည်းမထားတော့နဲ့ရောက်သွားမှာမို့လားတမပါဗျာအချမ်းသာစွဲကိုဖယ်ရှားလိုက်ရင်အတ္တကြီးလည်းမထားတော့နဲ့ရောက်ချမ်းသာစွဲချမ်းသာစွဲနောက်လိုက်ရင်လည်းကာမတုခံလိကနိယောဂအစွန်နဲ့မှာရောက်ဘယ်လိုစီချမ်းသာစွဲနောက်လည်းမလိုက်ဘူးချမ်းသာမဲအောင်လည်းမနေဘူးလို့ဆိုတဲ့အခါကျတော့ဘယ်လိုလဲချမ်းသာတာကတော့ချမ်းသာတာပဲတမအဲ့ချမ်းသာတာကိုကိုကနေပြီးတော့ထပ်ပြီးတော့မလိုက်ဘူးအဲတိတ်နေမသိอยู่လို့သူလို့ပြောတော့သူ့ပမာဏမှန်တိုင်းပဲသူ့ထားလိုက်တယ်အဲသူ့ပမာဏမှန်တိုင်းသူ့ထားလိုက်ပြီလို့ဖြစ်တော့အဲချမ်းသာမစွဲတော့ဟုတ်တော့ချမ်းသာအဲဒီလိုနဲ့ဘုံလည်းပဲတိလလို့မဟုတ်ဘူးကျင့်နေတာတမတိလလို့မဟုတ်ဘူးကျင့်နေပဲအဲ့ဒီအကျင့်ကဘုံလည်းပဲတော်တော်ကြီးကိုအကျိုးများတယ်လို့ပြောရမှာပေါ့နော်တမဗျာတော်တော်ကြီးကိုအကျိုးများတယ်တော်တော်ကြီးကိုအကျိုးများတယ်ဆိုတာဘယ်လိုမှအာမိမတရားရောက်နေအထောင်ပြုလို့တော့မဖြစ်ဘူးဒီနေ့စိတ်ပြမပေါဘူးလားလို့မေးကိုလည်းအထီးရွယ်ဟုတ်တယ်လားအထီးဆိုအမှစိတ်ဝင်စားတာပဲပေါ့နော်တမန်ပါဗျာဒါပြင်ကဲစိတ်ဝင်စားလို့ရှိရင်မေးတကယ်ပဲသူများကြီးစိတ်ဝင်စားတဲ့ဒီအထီးမင်းရောက်အောင်သွားမှာလားဆိုရင်တော့တောင်းတော့လို့မကြိုက်ဘူးကအဲ့ဒါဒုက္ခပဲလို့ဟောအဲ့လိုလှမ်းမြင်လိုက်တာပေါ့နော်တမန်ပါဗျာအဲ့ဒါဘာလဲလို့မေးလို့ရှိရင်တကယ်ကြတော့ခုနအကျင့်ကလေးရပေါ့နော်တမန်ချမ်းသာစွဲနောက်မလိုက်တဲ့အကျင့်ကလေးရတမအဲချမ်းသာစွဲနောက်မလိုက်တာဆိုတာစိတ်แท้မထားဘူးလို့ပြောတာမဟုတ်ဘူးဟုတ်ဘူးเนาะအဲ့တော့ဒီနောက်ကိုမလိုက်ဘူးတကယ်လိုက်တယ်ဆိုတာချမ်းသာစွဲနောက်လိုက်တယ်ဆိုတာစိတ်แท้မထားလို့ပေါ့เนาะစိတ်แท้ထားတယ်ဆိုတာအဲကပ်ကဟောတမတင်ကပ်ပါမိထားတင်ကပ်ပါဖြစ်လို့ပေါ့เนาะအဲ့ဒီဟာလေးတွေးခေါ်ကြအောင်သူယူထားလို့တွေးခေါ်လို့တမဗျာပြီးတော့ပြီးခဲ့ပြီပြီးခဲ့ပြီခေါ်ခေါ်ပြီပြန်တွေးတာပေါ့နော်အဲ့ဒါကိုတွေးခေါ်တယ်လို့ပြောတာပေါ့နော်ခေါ်ခေါ်ပြီးတွေးတာတွေများလာရင်ညင်းလာမှာမဟုတ်လားညင်းလာမှာပြင်တာရှိလို့လားလို့မေးရှိလည်းမရှိပဲနဲ့ဆိုတော့အဲ့ဒါမျှော်ပြီးတော့မြင်တာလေအဲ့မျှော်ပြီးတော့မြင်ပြီးတွေးခေါ်တော့မျှော်မြင်တယ်မျှော်မြင်တော့ဝင်စားတယ်ဝင်စားတော့နှုတ်ကြတယ်နှုတ်ကြတော့ထပ်ကြတယ်ဒီနောက်ချက်ခါတစ်ဖြစ်တာတော့နော်တင်ပါဗျာအဲ့ဒါသူ့နောက်လိုက်ပြီးဖြစ်တာနော်တင်ပါဗျာသူ့ကိုဖယ်ရှားပြီးတော့ကြတော့ဟောလို့ပြော
ตาดูชนะสระใครไม่ชิวชนะแม่เนี่ยตัวนะชนะแม่ไม่มีพี่บีถึงแล้วตัวอะไรไอ้ชนะแม่โอ้ตัวอะไรไปด้วยข้อมาไว้ไอ้ด้วยข้อยาเนี่ยพี่รอดเหนียวเล่นเหนียวมีมาชนะไม่ชิวเออจะแก้กูเขาช้ายาดีพอเลยชนะไม่ชิวเนี่ยดูเหนียวมีมาไม่หลับยาเอ้ยเหนียวมีนาวเว้นตาแม่หนูจ้าแม่เออหูเนาะถ้าจ้าแม่โอ้เอ้าตัวเหนียวมีนาดูด้วยข้อราดูด้วยข้อราดูเหนียวมีนาดูหูเนาะ เวนซาราโนจาราเซคาราเรียนเนี่ยพี่รอถ้าจาราเรียนเนี่ยพี่รอเช่นนั้นนะพี่เดดีลาเป็นสิวเช่นอะไรโมล่าแต่อาจารย์ก็เลยบอกว่าดีลาเขาดูนะเพราะว่าเราการมาดูข้างในการนิยมการดีลาเอรีดีลาเนี่ยมีว่าดีลาพี่เด็กแล้วก็พี่เด็กอยู่ตัวอะไรหายไปเนาะเพราะฉะนั้นแล้วก็ประมาณนั้นมาได้ยังมาแล้วก็สิวเนาะแล้วก็สุราไม่ดีเลยมันพี่พี่อ่ะมู เออแล้วก็พิมพ์ลูเรียสูเรียนี่ท่ากูไปเอาเนี่ยรู้ดาวด้วยชีเรลุเล็กขนาดละไม่ขันเอาเนี่ยแล้วไม่ขันมึงรู้สุดเลยขนาดเราลูเปลือดีรู้ขนาดหายอยู่นั่นนี่รู้ดีแล้วมั้งล่ะเออรู้สิเนาะลูดาวมาชีเรลุมันดีเนี่ยมาเราลูเรลูเรสูไม่จ้าเราชีเรลุสาวไปลูเลวิตวันละขันมาเลยแล้วไม่ขันเอาแล้วไม่ขันเอาเอริยาพิมพ์เด้พิมพ์ไปใช้อาจารย์เราอ๋อดูไปลูว่าไม่ดีเราเนาะแล้วจะมึงรู้ที่มีที่มาไม่ดีกว่าเราสุดละที่กามาดูขันลิการนิย
ကိုယ်တိုင်းကလည်းပဲအမှုလို့အဓိပ္ပာယ်ရောက်တယ်။သမ္မာဗျာ။ဒါမှသူကနေကနိယောဂကိုမြှွေးမှုရောက်တယ်။ဟုတ်နော်။သမ္မာ။အမှုလို့အကုသို့မှုနဲ့ကာမကုသို့မှုရောက်ပါပဲ။အဲ့ဒါကြီးလုံတာနိယောဂကိုမြှွေးလို့ရှိရင်လည်းပဲမှုရောက်တယ်။အဲ့ဘာမှုတွေရောက်တယ်လို့ဆိုတော့ဒီဘမှုနဲ့အိပ်ပါမှုတွေရောက်ပါတော့။အဲ့ဒီအမှုတွေရောက်လို့ရှိရင်ဘာဖြစ်တော့လဲ။ဒုက္ခရောက်တယ်။ဒါပဲ။ဒု
lu mea u bo, yo lu mea u ta yo lu mea u lu bia, no? Te yo lu mea e ma bia u. A bia e ni chan pa ma la? Ma nye chan mu lu zilu xie, e ra u ma nye chan na u, e tu e san jim e zi khan e bia u me fino, tu kha u de u bia u ma ma la. E lu mea u lu, tu kha u de bo, no? E lu mea u lu pi de dwe, e yi na ku ha, tu mu dia a hi a de sa ye, ตามนี้ไว้จะดิเพลโดยรวมมาบ่เนาะพี่อสวนลันนลังหาบ่แลลุเมยอสวนลันนลังหาตมุติยาอริยะติสาไปเอ้อดิอสวนลันเนี่ยกูไม่ยอกอ๋อด้วยแม้กะอริยะติสากูเพียงสอพะเปล่าเราเมไอ้แม้กะอริยะติสาเปล่าได้ขะจะรอดิอสวนลันเป้กาออตวมชิดเดกามตุขังลิกาเมโยคากะเบ้เบ้กะทุกช่องจิไจทาเลยสอตมะนวารีท่านเนี่ยตะโบมาเอ่อนวาปะโคท่านมุยันด้วยทุกช่องแซ่อะเด้ ဟုတ်လားတခါညာဘက်ကလည်းတူချောင်းတူချောင်းဆက်ရတယ်အဲ့ဒီတူချောင်းကကြတော့အတ္တကိလေသာမျိုးကပေါ့အတွင်းဘက်ထဲကိုတဘူးယုံတဲ့ခါမှာအတွင်းဘက်ထဲနွားပခုံးကရောက်မလာအောင်အပြင်ဘက်လည်းနွားပခုံးကထွက်မသွားအောင်ဟုတ်ဘူးနော်အဲ့ဒီတူနှစ်ချောင်းဆက်လိုက်တာကိုအဲ့ဒီတူနှစ်ချောင်းကိုသူကခေါ်လိုက်တာတမ္မာလို့ခေါ်လိုက်တယ်တမ္မာဆိုတဲ့စကားကပါဠိလိုကနေပြီးတော့မြန်မာလိုပြန်ထိုးချင်လို့အဓိပ္ပာယ
င်းနှစ်ချောင်းဘယ်သူလို့ဆိုရခုနအစွန်းနှစ်ပါးပဲနော်အဲ့တော့ဒီတကိုးချင်းနှစ်ချောင်းစိုက်ပြီးလူလောကရဲ့ဒီအချင်းချင်းရဲ့ပေါင်းစည်းမှုကိုဝင်ရမှာနော်ဒီအချင်းချင်းကိုပေါင်းစည်းတဲ့အခါမှာဒီဘယ်ဘက်ကထိုးချင်းလည်းမရှိဘူးညာဘက်ကထိုးချင်းလည်းမရှိဘူးတွေ့အပြင်လည်းထွက်ချင်းထွက်သွားမှာပဲအတွင်းထဲလည်းဝင်ကြည့်ဝင်သွားမှာပဲအဲ့လိုစီဒီသူဒုက္ခငြိမ်းမှာလားဒုက္ခရောက်မှာလားဒုက္ခရောက်မှာပါဗျာဒုက္ခရောက်မှာအဲ့ဒါကြောင့်မို့လို့ဒီထိုးချင်းနှစ်ချောင်းအစိုက်ခံရတဲ့ဒီအပြောတွေအပြုတွေအနေတွေအဲ့ဒီအပြောတွေအပြုတွေအနေတွေကိုတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဟုဝါဒသမ္မာတမ္မာနဲ့ပါတာနော်ဟုတ်ပါနော်တခါအတွေးခေါ်ရေးအမျိုးအမြင်နေကြတော့သမ္မာတေကပ်ပါသမ္မာဒိဋ္ဌိနဲ့ဘာလို့ပြောတာနော်သမ္မာငါလေးတွေးတာမဟုတ်ဘူးဟုတ်ပါနော်သမ္မာငါလေးမြင်တာမဟုတ်ဘူးနော်အခုနကတော့ထိုးချင်းနှစ်ချောင်းစိုက်ပြီးတော့ထားတဲ့
အမျိုးမြင်ပေါ့နော်အတွေးပေါ့ပေါ့နော်အဲ့လိုပဲတာမာတမာတိတာမာတတိတာမာအဲဘာရမဟောအကုန်လုံးဝါရမလည်းတာမာပါတာပဲတတိကလည်းတာမာပါတာပဲတမာတိကလည်းတာမာပါတာပဲတမာတိကိုတာမာငါလေးတမာတိပေါ့ခုနော်တမာပါဗျာအေးအဲ့လိုမျိုးလို့ဆိုတော့အဲ့ဒီတာမာဆိုတဲ့အရာကဘာလို့လို့မေးလို့ရှိရင်ခုနကစွန့်စံပါဖြစ်တဲ့အရာတွေကိုတားမြစ်တယ်ထိုးချစ်ပဲလို့သူပြောရမှာပေါ့နော်မှန်ပါဗျာကဲ အဲအချိန်ကလွန်သွားပြီဗျာနော်အဲဒီလောက်နေပဲတော်ကြတော့သူရှိလည်းမရောက်ဖြစ်နေတယ်နော်အဲဒါလည်းရှိမရောက်ပြီပဲအခုလောက်ပြောတာကြားတာလည်းပဲပို့ပို့ပြီးတော့လုတ်ဖြစ်မယ်လို့ထင်ပါတယ်နော်အဲဒါလေးနဲ့ပဲဟောတာနဲ့အထိပ်ပါဖြစ်နေတယ်ဒါလူတို့ချင်းကော်ဖီနေလို့ချိုးရတော့သူဗျာသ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